ဒီကနေ့ online ဝိပဿနာခုနှစ်ရက်တရားစခန်း၅ရက်မြောက်နေ့ညနေပိုင်းသစ္စာတရားသတိပဋ္ဌာန်လုပ်ပေးတရားများကိုမှတ်သားနိုင်ရမည်အချိန်သို့ရောက်ရှိလာပြီဖြစ်တယ်။ဒါကြောင့်မို့တရားဟောခြင်းတရားနာခြင်းအမှုမပြုမီဒီတရားတော်များတွေအေးမူလပိုင်ရှင်အစဉ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားနမောတာသုံးခြင်းဖြင့်အားလုံးညီညီညာညာရှိခိုးကြတော်လိုက်ကြပါအောင်ဆို။နမော ရှင်ကိုရောမြတ်ကြီးအာနမောဒသာသုံးချိန်ဖြစ်ရှိခိုးပြီးသည်နောက်မိမိတို့၏ဥပနိဒယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာဗန္ဓိတမောဂုတ်ဆရာတော်ဘုရားကြီး၏ဉာဏ်တော်အားပူဇော်သောအဖြစ်ဆရာတော်ဘုရားကြီးရေးဖွဲ့သည့်ကုန်းကဲ့သောတောတာပန်တီကျောင်းအင်္ဂါ၄ပါးပြလင်္ကာဆောင်ဖို့ဖြစ်တဲ့သူတော်စည်းကမြတ်တရားနာဆိုတဲ့လင်္ကာဆောင်ဖို့ကိုရွတ်ပွားပူဇော်လိုက်ကြရအောင် သူတော်စည်းကမြတ်တရားနာလျော်စွာအခြင်းမဖို့ခွင့်ရလင့်ဧကန်သာသာဓုသာဓုသာဓု ချမ်းသာတဲ့အရိယာဘုံနဲ့နေထိုင်တဲ့တဲ့တော့ပါဓမ္မလင်ဂွေတွေဘာတွေပြောင်းထိုင်လို့ကထိုင်နိုင်ပါတယ်စာပေကျမ်းဂန်နေတဲ့မှာသောတာပန်တီဖို့အကြောင်းအင်္ဂါ၄ပါးလိုအပ်တယ်လို့ပြဆိုထားပါတယ်အဲ့ဒါကိုမဂုတ်ဆရာတော်ဘုရားကြီးကအမှတ်သားလွယ်အောင်လင်္ကာ၄နဲ့ဒါသံဃာရမတွေကိုသူ့ရဲ့တပည့်တော်ကတွေကိုပေးထားပါတယ်ခုနကတော့ဆိုလိုက်တဲ့လင်္ကာပါပဲ ဓမ္မရာသေးတဲ့ပုဂ္ဂိုလ်များလည်းမှတ်မိသွားအောင်ထပ်ပြီးတော့မှပူဇော်လိုက်ကြရအောင်သူတော်စည်းကမြတ်တရားနာလျော်စွာအခြင်းမဖို့ခွင့်ရှားလင့်ဧကန်သာသာဓုသာဓုသာဓုတင်နာဘက်ကဘာပါလိုက် သူတော်ကောင်းကိုစီးကပ်ရမယ်သူတော်ကောင်းကိုစီးကပ်ရမယ်မိဝဲရမယ်သူတော်ကောင်းကိုစီးကပ်မှသာလျင်သူတော်ကောင်းတရားကိုနာရမှာပေါ့ဒါကြောင့်နံပါတ်၁သူတော်စီးကပ်နံပါတ်၂ကမြတ်တရားနာတရားနာသစ္စာတရားနာသူတော်ကောင်းတရားဆိုတာကတခြားတာသစ္စာတရားလားသစ္စာတရားပါဘုရားသူတော်စီးကပ်မြတ်တရားနာတရားနာတဲ့ ဒဂရမတွေမှာမပြည့်စုံလာဘူးလားပြည့်စုံပါပါဘုရားဒဂရမတွေဒီတဲ့ဒီတရားပွဲမှာတရားနာနေကြပြီဆိုကြတဲ့သူတော်စီကက်ကိစ္စလဲပြီးပြီဟောထားကြပါစို့မုဂုတ်ဆရာတော်ဘုရားကြီးတို့နေမြှွေစီကက်တယ်ပဲထားကြပါစို့ဒါမှမဟုတ်ရင်ဒီမှာတရားနာဖို့လာတာသက်ကုတငယ်ချင်းကလည်းကိုယ့်အတွက်သူတော်စီကက်ထဲမှာပါပါဘူးလားပါပါပါဘုရားဘယ်နှစ်ဘယ်နှစ်ခုပြည့်စုံသွားပြီလဲနှစ်ခုပြည့်စုံသွားပါပြီဆက်ကြည
Ajin ga Pali bada ne so yin lyo swa ga yoni do manati ga ro nalon twin man ya ma lo lwe aw lo chong lai de lyo swa yoni do manati ga ro yoni do manati ga ra so da ga anaisa ko anaisa lo nalon twin yin man de dukkha ko dukkha lo nalon twin yin man de anatta ko anatta lo nalon twin yin man ma de tu ye apwin ma ai dai apwin da de
ဒါဆိုရင်နှလုံးသွင်းမှန်ရမယ်ဘလို့ခဏလင်္ကာထဲမှာလျော့စွာလင်္ကာထဲမှာလျော့စွာအလုံးသွင်းမှန်ရမယ်လျော့စွာအကျင့်နောက်တစ်ခုကအကျင့်မဖို့ခွင့်ဆိုရင်မညံမရနိုင်ဘူးလားရပါတယ်သူကအင်္ကာထဲမှာမပါဘူးเนาะမဖို့ခွင့်ကအင်္ကာထဲမှာသူတော်စည်းကပ်ကနံပါတ်1မြတ်တရားနာလျော့စွာအကျင့်တော်လိုက်လားအဲ့တော့ဒါတွေကတော့ကျွမ်းနေတာပေါ့เนาะကဲအကျင့်ဆိုတာကတဲ့ဓမ္မအနုဓမ္မပရိပတ်အကျင့်ကဓမ္မအနုဓမ္မပရိပတ်တရားနဲ့သိရောသို့လျော်စွာကြားလားကြားပါရဲ့ရှိသေးလားရှိတော့မရှိတော့ဘူးမရှိတော့တဲ့တရားလေးရောဩမရှိတော့ပါဘူးလို့သိတာအတိမာလားအတိမာလားသိမှန်ပါဗျာရှေ့ရဓမ္မနဲ့နောက်ကဓမ္မနဲ့လျော်လားလျော်ပါဗျာဒီမှာကြားတယ်ကြည့်လိုက်ပါရှိသေးလားမရှိတော့ကြားစိတ်လေးဟာမရှိတော့ပါကြားစိတ်လေးကမရှိတော့ပါနောက်ကမသိဘူးလားသိပါတယ်ခင်ဗျာရှိကဓမ္မနဲ့နောက်ကဓမ္မလျော်လားလျော်ပါတယ်ခင်ဗျာလျော်စွာအကျင့်အကျင့်ဓမ္မနုဓမ္မပฏิပတ်ဓမ္မနုဓမ္မပฏิပတ်အဲ့လိုပြောတာအဲ့လိုသာလုပ်နေမယ်ဆိုရင်ဘာရမှာလဲမတ်ဖို့ခွင့်မတ်ဖို့ခွင့်ဆိုတာရတာပေါ့ဗျာကတော့ကာယံနဲ့ကြပြာဆိုတော့ကာယံနဲ့ဆိုတာတာပေါ့မတ်ဖို့ခွင့်ရလက်ဧကံသာဒါသောတာပန်တီချောင်းအင်္ဂါ၄ပါသောတာပန်တီချောင်းအင်္ဂါ၄ပါသောတာပန်တီပြီးသွားတဲ့အခါသောတာပန်ပုဂ္ဂိုလ်ရဲ့အင်္ဂါ၄ပါဆိုတာသက်သက်ရှိသေးတယ်ဘုရားကိုမတုံမလောက်ကြီးညိုတယ်တရားကိုမတုံမလောက်ကြီးညိုတယ်တန်ခါကိုတဝင်ကြီးညိုတယ်၅ပါးသီလနဲ့ပြည့်စုံသွားတယ်အရိယာကံတွေဤသီလဤဆိုအရိယာတွေနှက်သက်တဲ့၅ပါးသီလနဲ့အဲ့ဒါကြတော့အဲ့လေးခုကကြတော့သောတာပန်ပုဂ္ဂိုလ်ရဲ့အင်္ဂါ၄ပါးအခုဆိုလိုက်တဲ့ဟာကသောတာပန်ဟောပါတီချောင်းသောတာပန်ဖြစ်ချောင်းသောတာပန်ဖြစ်ဖို့ကျင့်ဖို့အတွက်သောတာပန်မဖြစ်သေးတဲ့ပုဂ္ဂိုလ်ကငါတို့သောတာပန်ဖြစ်ခြင်းလေအရိယာကဘယ်အစသောတာပန်အစအရိယာပုဂ္ဂိုလ်၄ယောက်ရှိတယ်ဘယ်အစသောတာပန်သောတာပန်အစလေဆိုတော့ဒီဥစ္စာအရင်တို့ကဖြစ်ခြင်းရမှာပေါ့ပြန်ပြီးဆိုကြည့်လိုက်အောင်ဘုရားရှင်ရဲ့ယန္တရားနာလျော်စွာသိမြတ်ဖို့ဝိယာနိယန္တာနောက်တစ်ခေါက်သူတော်စီကမြတ်တရားနာလျော်စွာအခြင်းမတ်ဖို့ခွင့်ရာလင်းဧကန္တာသာဓုသာဓုသာဓုအဲ့ဒီတိုင်းသာအကျင့်သွားမယ်ဆိုရင်တဲ့သောတာပန်ဖြစ်မယ်ဒါကဲဦးဇင်းတို့ဒီကျင့်ပုံကျင့်နည်းလေးတွေကိုခဏနေပြရင်ချိတ်ဆက်ပြီးတော့มาပြပါမယ်လောလောဆယ်မနေ့ကဝုထုတုတ်တံလေးတစ်ခုကိုထုတ်ထားတယ်အဲ့ဒါမပြီးသေးဘူးဖြစ်နေတယ်ဆက်သွားပါဦးမယ်အဲ့မှာရှုနီးမှန်နည်းတွေကိုဦးဇင်းကညနေပိုင်းအချိန်မှာရှုနီးမှန်နည်းတွေကိုသွားပေးနေပါတယ်ဒီမနေ့တော့ကဦးဇင်းဘာတုတ်တံလေးထုတ်ထားမာတိကမာတာဆိုတာအမေသူကအခုခေတ္တမှာဒကမာကြီးတယောက်ကိုတော်တော်များများဘယ်လိုခေါ်ကြလဲဘယ်သူခေါ်ဟမ်ဟုတ်လားအဲ့သူတို့ခေတ္တဟိုနောက်တာမဟုတ်ဘူးသူတို့ခေတ္တကလည်းအဲ့ဒီရွာမှာအဲ့ဒကမာကြီးအဲ့လိုပဲခေါ်ကြမာတိကမာတိကရဲ့အမေမာတိကအမေမာတိကအမေအမေအမေပေါ့မာတိကအမေဒီအိဗယ်နဲ့ခေါ်ကြတယ်ဥစ္စနာပါဠိဆိုတော့နာမည်လို့ဖြစ်သွားတာသူအဲ့လိုခေါ်တယ်เนาะအဲ့ဒီဒကမာကြီးဝတ္ထုကိုဥစ္စနာထုတ်လာဘယ်နဲ့လေးပြန်ကြောင်းပေးပါမယ်ရွာတရားကိုယဟန်အပါ60ရောက်လာတယ်เนาะကောသလတိုင်းတည်းကရွာတရားကိုရောက်လာတယ်ဖယားရှင်စီကကမ္မထန်းတွေဝါဆူဖို့ကြောင်းလိုက်ရှာဝါဆူဖို့ကြောင်းလိုက်ရှာကြောင်းလိုက်ရှာရင်းနဲ့ရောက်လာတယ်ဘယ်သူနဲ့သွားတွေ့လဲမာရိကရွာကိုရောက်လာတယ်မာရိကမာတာနဲ့တွေ့တယ်ဒကမာကြီးကဖိမ့်မန်တကားပြလိုက်တော့ယဟန်ပါ60ရာအဲ့ရွာမှာပဲရွာမှာဆိုတာရွာထဲမှာနေတာတော့မဟုတ်ဘူးเนาะရွာရဲ့ဥမာအနီးနားလေးမှာအခုတို့ရွာတွေလို့ပေါ့ခြံတွေတောတွေမရှိနိုင်ဘူးလားအဲ့မှာဒကမာကြီးကရွာလူကြီးရဲ့အမေဆိုတော့ကြောင်းလေးတွေကြောင်းဆိုတာလည်းအခုခက်လိုမျိုးတိုက်ကြီးတာကြီးဟီးနဲ့ပုံစံမျိုးတော့မဟုတ်တော့ဘူးလို့ဥစဉ်အထင်ပေါ့ဟိုတဲလေးတွေလိုမျိုး
ဟုတ်လားသတင်းသုံးလို့ရလောက်ရောပေါ့အဲ့လိုလေးစားပြီးတော့ထားလိုက်တော့အပား60ကသတင်းမသုံးဘူးလားသုံးပြီးတော့မှတရားအားထုတ်ကြတယ်။အာငါတို့ကဝိရိယအနေနဲ့ပြင်းပြနေအားထုတ်နေတယ်။ဘာညာတယောက်နဲ့တယောက်စကားတွေဖောင်ဖွဲ့ပြီးတော့နေကြမယ်ဆိုရင်တရားကအဲဥမာဥစင်းတို့တွေမှာရိတ်သားတွေမှာဆိုရင်ဥစင်းကတရားဟောပြီးတော့ဆင်းသွား။ဆင်းသွားတဲ့ခါကျတော့ဒကာမတွေဘာလုပ်ကြ?ဟမ်?အဲ့လိုကြီးလား။မဟုတ်စုပြီးတော့လေအဲ့ဒါဘာ?ဟမ်?တရားอ๋อตารุบาเปียเออดีมากอ่ะ तू อ่ะดีเอ็มเทยี่ห่าซ้อมมาดิไปถ่าได้อะรู้กรรมฐานนี่ตื่นละเออเดี๋ยวโตตะเนียได้มา2หยกต้วยนี่ลุไม่ตื่นอูตะหยกตะเนียสีมาบ่ลุจักมาแหละอัธุจักมั้ยสุบิอัธุได้อี้จองชื่อเองเนาะเออจอกสีตีไล่บ่าต้มบ่าข้าวไล่บ่าถ่าได้อะไรโหမျိုးนี่ได้เดี๋ยวนี้จ้ะรอกรรมฐานยี่ห่าจองโหยောက်ต่อยောက်ต่อแล้วบ่าตันมาไม่จ้ะအာဒီကိုတော်လေးမတဲ့ကြဘူးလားမသိဘူးတောင်တဲ့တောင်တဲ့စကားမပြောကြဘူးဆိုရွာထဲမှာစကားတယ်မကြဘူးဆိုရင်အခုဓမ္မယုံထဲရောက်လာလို့ဥစဉ်ရတိတ်ဆိတ်နေတယ်ဆိုရင်ခင်ဗျားတို့ဓမ္မယုံထဲကမရောက်ခင်ကတည်းကပေါ်စီပေါ်စီပေါ်စီအတန်နေကြားနေတယ်ဆိုရင်ငါနေတွေ့ကျင်နေတာကြာပြီငါမင်းပြောရအောင်ပဲငါစောင့်နေတာကြာဘူးညီဘာဖြစ်လို့နောက်ကြတာလဲဟောဘာဘာဘလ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 ဒီမှာတော့အလိုမဟုတ်ဘူးပေါ့နော်အဲ့တော့ဒီဒကာမကြီးကကျွန်တော်ဘုန်းကြီးကျောင်းကိုရောက်လာတယ်နော်သူလှူလာတဲ့အကြောင်းကိုရောက်လာတယ်သူကိုတော်တွေကိုကြည့်လိုက်တယ်ကြည့်လိုက်တဲ့အခါမတွေ့ဘူးတိတ်လဲတိတ်ဆိတ်နေတိတ်ဆိတ်နေတော့မေးတယ်သူအလုံသမားတွေဟဲ့ဘာသမားလည်းမကြဘူးတို့ဦးစင်းတွေမတည့်ဘူးလားမသိဘူးဆိုတာဒီတယောက်ကတော့ဘုန်းကြီးကျောင်းခဏခဏလာနေတဲ့အခါကျတော့သူကခုဒကာမကြီးကခိုင်းတော့သူကခဏခဏမရောက်နိုင်ဘူးလားရောက်တော့သူကသိတယ်ဒီဘုန်းကြီးတွေအကြောင်းအောင်သိတော့မဟုတ်ဘူးဒကာမကြီးသူတို့လက်ထိုင်နေကြတယ်အာသူတို့ไอ้เจ๊มองเข้าไล่แล้วสู้ไล่มั้ยอ่าดีกามาอีอ่ะแหละอาจารย์โจ้ตีจินတော့แกเข้าไล่กว่าเข้าไล่တော့ยันတော့เดี๋ยวไม่ถั่วดาอูล่ะเอ้บ่บ่ดูบ่ผิดแล้วไม่ตีบ่มวยเว้ไก่ล่ะบ่าแล้วไก่ล่ะทุกข์บ่เนาะอีอาจารย์จี้ยังดิต้มมองเข้าบ่าโหลหนีท่าได้สู้ถั่วดาจ้ะอ๋อแล้วတော့ดีกามาอีอ่ะบ่ฮู้เดี๋ยวไปတော့ตีจินโหลเอามาชิงป่ะดูเตียอ้าถုံนี่ล่ะบ่าลุนี่ล่ะเตียอ้าถုံนี่ล่ะแล้วเดี๋ยวไปတော့มาโหก็ดิเอาโหก็ไม่หลุกก้าวมุล่ะไอ้เคไอ้ขาตรงก็ส่วนดาอมุธมีฤาก็กั้นตัดท่าได้เคสอ่ะดิเออชื่อแต่คาจ้ะแล้ว तू อะหลุไม่ไล่တော့หมอบุยาได้မျက်စောဖရားရဲ့တရားဆိုတာဘသူဖြစ်ဖြစ်เอออาထုတ်ရရတယ်ဒါဆိုလဲတင်ပေးပါတပည့်တော်မှာอาထုတ်မယ်ဆိုတော့တင်ပေးလိုက်တယ်ဒုဋ္ဌိန်သာကမ္မထာနဲ့ခရဝရရှုတဲ့ဤမတင်ပေးလိုက်ဘူးလားတင်ပေးလိုက်တင်ပေးလိုက်တော့ဒီတက္ကမကြီးကလည်းအပါရမီပါတဲ့ပုဂ္ဂိုလ်ဖြစ်တော့အိမ်ကြတော့อาထုတ်လိုက်တာဗောဗျာတို့ဒီကမရက်မြိုင်ကတခါတခါမတွေလောအိမ်မှာနေရောညာရောကျူးကျူးဆာဆာဟမ်ပြောရမှာတော့အာနာနာပဲအားထုတ်လိုက်တဲ့ခါကျတော့ तू ကအရင်တရားရပါတယ်။တရားရသွားတဲ့ခါကျတော့၃မှတ်ထိကြတယ်။၃မှတ်အနာခံဖြစ်သွား။ဘာဖြစ်သွား?အနာခံဖြစ်သွားတယ်။ပဋိသင်္ဖိတာပတ္တအဘိညာဉ်တွေပါပါတယ်။အဘိညာဉ်တွေပါပါတဲ့ခါကျတော့တကူနဲ့တကူမရတော့ဘူးလား။ရသွားတော့တော့သူ့စိတ်ထဲမှာဘယ်လိုစတွေ့လဲဆိုတော့ तू ကဒီတရားကိုတွေ့တော့ဒီသူ့ဆရာယဟန်တို့တွေ့ကိုအာငါသားတော်ယဟန်ဒီဒီတရားကိုဘယ်ကလေးကရထားလဲမသိဘူးမတွေးလိုက်ဘူးလားတွေးလိုက်ပါတွေးလိုက်ပြီအဘိညာဉ်နဲ့ကြည့်လိုက်တော့သူ့ဆရာကမရဘူးစာရဲအတိုင်းပြောမယ်ဆိုဇန်နေဝိပဿနာတော်မှာခဏဆရာကြီးစကားဆိုအာကြည့်တော့ဝိပဿနာတော်မှာအဲ့လိုဖြစ်နေတာဟာဘာဖြစ်လို့ပါလဲငါဆရာကြီးကဟောဥပနိဒ္ဒယာများမပြည့်စုံလို့လားအဘိညာဉ်နဲ့ကြည့်လိုက်တယ်မပြည့်စုံဘူးလားပြည့်စုံအတိတ်ကပါရမီပါပြီးသားပါဒါဆိုရင်ဘာများတပ်ပါရတွေပြန်ကြည့်တယ်ဘာတွေများချွတ်ယွင်းနေလဲအာဝါဒတပ်ပါရငါအကြောင်းဆောက်ထားတာပဲလိုအပ်ချက်ရှိလို့လားဟုတ်လားအာမိုးတွေယူနေလားတော့တစ်ခါကျရင်လည်းမိုးတွေယူနေလဲထိုင်ရတာအဲ့လိုပေါ့နော်အဲ့လိုမျိုးသူကြည့်လိုက်တာပေါ့နော်ဘာလိုအပ်ချက်ရှိလဲအာဝါဒကလည်းပြည့်စုံတယ်ဩဒါဆိုပုဂ္ဂလတယောက်နဲ့တယောက်နဲ့များမတည့်ကြဘူးလားဥပမာခင်ဗျားတို့တရားစခန်းမှာကိုယ်နဲ့မတည့်တဲ့လူနဲ့အတူနေနေရတယ်တရားတွေစိတ်ကကောင်းကောင်းအားထုတ်လို့ရပါမလားမရဘူးကိုယ်ကပြောလိုက်မယ်တဲ့ဥသိန်းကနေပြီးတရားပြတယ်တရားပြတဲ့ခါမှာဥသိန်းကဒကာဒကာမတွေအော်တယ်ဟောက်တယ်နေငယ်ဆိုဟောက်တယ်ဘာတယ်ဆိုရင်ဘုန်းကြီးအရင်ကြောက်ပြီးတော့တုံပြီးတော့ဖြစ်နေမယ်ဆိုရင်တရားမရမတတ်ဘူးသဘောပေါက်လားမသိအဲ့လိုလေးလည်းရှိတယ်ပုဂ္ဂလတက်ပါရတယ်လိုအပ်တယ်အဲ့အခါကျတော့6တန်လဲ6ပေါ့နော်ဥသိန်းဆိုတော့ကြောက်မဲ့ပုံလည်းမပေါ်ပါဆိုတော့ပြောရတာဟုတ်ဟိုအချင်းချင်းဒီခုနကတော့ယဟန်တော်တွေတယောက်နဲ့တယောက်နေကြတယ်
ဒီမှာတယောက်နေတယ်ဒီတယောက်ကမတည့်နေဘူးဆိုရင်စိတ်ကရှင်းပါမလားမရှင်းဘူးဆိုညံကမပွင့်အဲ့လိုမျိုးလိုက်ဆက်တာတပ်ပါရတွေစိတ်တယ်ဆိုတာအဲ့လိုဆက်တာတပ်ပါရ9ပါးရှိတယ်အဲ့ဒီထဲမှာစာထဲမှာတော့ဥစဉ်ဖတ်တဲ့ထဲမှာသူကရေးတဲ့ပုဂ္ဂိုလ်2ပါးပဲရေးတော့2ပါးကိုအဓိကပြောတာအဝါဒကိုကြည့်လိုက်တယ်ပြည့်စုံတယ်အဝါဒတပ်ပါရပုဂ္ဂလတပ်ပါရအချင်းချင်းများတည့်ကြလားလို့ကြည့်လိုက်တယ်ပြည့်စုံတယ်သူနောက်ဆက်ကြည့်တယ်အဟာရအဟာရဘာများလိုလဲလို့ကြည့်လိုက်တော့အဟာရတပ်ပါရမပြည့်စုံဘူးဘာမပြည့်စုံဒီဇလန်ကိုဟောတာနော်တော်တော်ကြတော့ငါတို့မျိုးစောင်းဟောတာလားမသိဘူးငါတို့လည်းမနဲ့လည်းချက်ကက်ပါတယ်ဥခင်ပေါင်ကမနဲ့လည်းမိုဟင်းကလည်းကက်ပါတယ်အတုတ်လည်းကက်ပါတယ်ဒီဘုန်းကြီးကလောဘတည်းကြီးတာပဲဖြစ်မှာဆိုလို့မဟုတ်ဘူးဒီဇလန်ကိုပြောတာနော်ခင်ဗျားတို့စောင်းပြောတာမဟုတ်ဘူးဒီဇလန်ကိုပြောတာအဲ့အဟာရမပြည့်စုံဘူးလို့မာတိကာမာတာကမတွေ့ပါဘူးလားဩဘာဖြစ်လို့လဲဆိုတော့အပား60တယောက်နဲ့တယောက်အကြိုက်ချင်းမတူဘူးဆိုတော့အဟာရကလည်းအရေးပါတယ်ရန်တော်တွေဆိုတော့ဥမာအဲ့ခေတုန်းကဒီခေတ်မှာလည်းဒီတိုင်းပါပဲဗောနော်အဲဟိုများသောအားဖြင့်ဆွန့်ခံပြီးစားရတယ်ဆိုရင်တစ်ချိန်နဲ့စားတာများတာဗောခွဲစားမယ်ဆိုရင်လည်းဟိုအချိန်ကကတ်တယ်ဥစဉ်တော့လည်းနေဘူးတယ်ဆိုတော့ဒါဆိုရင်အဲ့တစ်ထက်မှာပြည့်ပြည့်စုံစုံလေးဖုံးပေးလိုက်ရမှာညနေဘက်တွေပါတယ်အဆင်ပြေတယ်နားလည်လားမသိဘူးအဲ့ဒီထဲမှာဟိုနားလည်ပါတယ်အဲဟုတ်ပါပြီအဲဒကာရီမကြီးတွေကတရားစခန်းဝင်တယ်တရားစခန်းဝင်တယ်ဆိုညဘက်မစားဒါတော့ခင်ဗျားတို့အချိုကြီးကတိုက်လို့လားပဲရိုက်တာလေ။အဲ့တော့ဆိုတော့ဟိုဘာကဘုန်းကြီးတွေဆိုညနေဘက်လဲတိုက်ချင်မှတိုက်မှာပေါ့ဗျာ။အဲ့ရဟန်းဖရာလက်ထက်ကဆိုဒါဆိုရင်မနက်မှာပြည့်ပြည့်စုံစုံမရှိတာဘူးဆိုရင်တရားထိုင်တဲ့ခါကျတော့ခဏလိုအာဘိုက်စာလိုမျိုးဘာမျိုးမတည့်တာစားမိတယ်ဆိုဘဝကမကောင်းတော့အခုဒီပြေးရတာမျိုးမကွာမကြိုက်တဲ့ခါကျတော့ဒီခင်းကြီးကငါမကြိုက်ဘူးဆိုရင်မစားတော့မမိန်ဘူးစိတ်ကဘယ်လိုခေါ်မလဲ။ကဲဘယ်လိုခေါ်မပြည့်စုံဘူးပေါ့နော်။မပြည့်စုံတာတွေခုနေတာပဲဘယ်သူကတွေ့ပါစဉ်းစားလိုက်တယ်ဘယ်လိုလုပ်ကောင်းအောင်လဲဆိုရဟန်းဘာ60သူကချမ်းသာတဲ့ပုဂ္ဂိုလ်ဆိုတော့စီမံနိုင်တယ်ဟေးအကုန်ခင်းနေအစုံအစစ်အဆက်လဲပါမယ်အချို့လဲတတ်တတ်လွတ်လဲအသားဟင်းတွေလဲငါးတွေပစုံတွေလဲအကုန်လုံးသူပြည့်စုံအောင်မစီမံထားဘူးလားစီမံပြီးတော့မှကတ်ပြီးတော့မှအရှင်ဖျားတို့အလိုရှိရအောင်ဖုံးပေးပါအခုခေတ်လို့ဆိုရင်ဘူဖေးပုံစံမျိုးပေါ့ကြိုက်တာယူပြီးတော့ဖုံးလို့ရတော့ကတ်ထားပြီးရတယ်အဲ့ဒါဆိုရင်အဲ့ခါကျတော့ဂျဟန်တော်ကဩသူကြိုက်တဲ့ဟာသူထည့်ဖုံးတာပေါ့ကိုစိုးရကျော်ချမောင်ရကျော်ကြိုက်တဲ့ပုဂ္ဂိုလ်ကအဲဖုံးတာပေါ့အသားဟင်းကိုင်းကြိုက်ရင်အဆက်ကြိုက်တဲ့ပုဂ္ဂိုလ်ကအချူပဲဖုံးမကျင်တဲ့ပုဂ္ဂိုလ်ကဟိုအတုတ်တွေဘာတွေကြိုက်တဲ့ပုဂ္ဂိုလ်ကတရေတော်ကြိုက်ရင်ကြလားပြောရင်အဲ့ဒါဆိုရင်သူတို့ကတပ်ပါရများတော့ဖုံးပေးတာလေးကပြည့်စုံတော့အထုတ်လိုက်တဲ့ခါကျတော့အထုတ်ရတာဖြောက်သွားတာပေါ့နော်အထုတ်တာဖြောက်သွားတဲ့ခါကျတော့ဒီဝါရင်းမှာပဲကျူးစားလိုက်တဲ့ခါအားလုံးပါဖြစ်သွားရဟန္တာဖြစ်သွားတဲ့အခါကျတော့တို့ရလည်းရဟန္တာဖြစ်တော့ပြန်ကြည့်လိုက်တော့ဩငါတို့ဒီတက္ကမကြီးကဒီလိုလှုပ်ပေးလို့ပဲဒီတက္ကမကြီးကကျေးဇူးများတာပဲမပြောဘူးလားပြန်သွားတယ်ဘွာကျွင့်ရင်ဖျားသွားကြတော့ပါလေဘွာကျွင့်ရင်ဖျားကျင်စီကိုသွားပြီးတော့ဖျားကိုသွားကြတော့တဲ့အခါမှာအဲ့အကြောင်းကိုထည့်ပြီးတော့ရှောက်တင်ကြတယ်တပည့်တော်မတို့ကမာတိကာရွာမှာရွာစုခဲ့ပါတယ်ဖျားရှင်ကိုရိုမြတ်ကြီးကကြွလာရင်ဟိုအလာဘာတလာဘာသဘောမျိုးနဲ့အရင်ဆုံးနှုတ်ဆက်ရင်အဆင်ပြေလားဘယ်မှာဝါဆိုကြလဲအဲဆုံးကုန်ပြေဆုံးရလားအလိုလေးမေးတဲ့မေးထားရှိတယ်ပုပ္ပဟောပါတိဆိုရှင်းဦးစွာစကားပြောဆိုလေးရှိတယ်မြတ်စွာဘုရားလေအဲ့လိုမျိုးတွေပြီးတော့တို့ရတော့ခုနအကြောင်းတွေထည့်လျှောက်တာပေါ့နော်အဲတပည့်တော်တို့ခိနာဇာတိဝုသိတံဗမသတိယံဇာတိပရိသန်တွေတော့ကုန်ပါပြီဘုရားအကျင့်နဲ့တင်နိုင်ခဲ့ပါတယ်အဟာရတပ်ပါရတွေဘာတွေလဲပြေဆုံးပါတယ်အာအဓိကကတော့ခုနတက္ကမကြီးအကြောင်းထည့်မလျှောက်ဘူးလားအာဒီတက္ကမကြီးကကျေးဇူးများတယ်ဗျာတပည့်တော်တို့ဒါလေးကိုစားကျင်တယ်လို့စိတ်ထဲမှာဖြစ်ရင်အဲ့စပစ်စီကရောက်လာတယ်ဒီဥစ္စာလေးကဒီလိုလေးတလိုက်ရင်အဲ့ဒီဟာအဲ့ဒါလေးရောက်လာတယ်အော်အမှန်တမ်းမှပြည့်စုံတယ်ဒီတက္ကမကြီးတော်လိုက်တာကျေးဇူးကြီးတယ်မပြောဘူးလားပြောပါဗျာဖခင်နာမရဟန္တာပါရှိဖခင်နာမရဟန္တာပါရှိမကြောက်ဘူးလားကြောက်ပါဘူးသူပုထုဇဉ်ပဲရှိသေးတယ်သူကဘာလဲအဒီတက္ကမကြီးကဒီလိုတွေစိတ်ထဲကနေပြီးတော့မှအဲ့လိုတွေးလိုက်တာနဲ့ပဲသူလှူတယ်ဆိုတော့ငါနေရှင်လိုက်တာအဲ့ဒီကြောင့်စိတ်ကမဖြစ်သွားဘူးလားဖြစ်သွားတော့ဒီကိုတော်တွေခုနရဟန်းတွေပြန်သွားတဲ့အခါကျတော့ဘုရားစီတော့လျှောက်တာပေါ့နော်ခုနော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်မာတိကာကြွားမှာမာတိကာမာတာကြွားမှာသွားပြီးတော့တင်းသုံးကျင်ပါတယ်ဟာကြွကျင်ရယ်လဲကြွားပါပေါ့နော်သွားကျင်လဲသွားတော့ဘုရားရှင်ကိုတော်မြတ်ကခွင့်ပြုလိုက်တဲ့အခါကျတော့ဒီကိုတော်ကဘယ်ရောက်လားရောက်ရောက်ပြီးရောက်ရောက်ချင်းပါပဲပရမအောင်ရောက်ချလာတယ်ရောက်ချလာတော့မုံမမပန်းနဲ့ဖြင်းနေတော့ဒါညနေဆောင်တော့ရောက်လာတာပေါ့နော်ဟိုရှေးခက်ကဆိုတော့ဒီလိုပဲဖုံးပေးပြီးမှထွက်လာကြပါရောက်လာ
ညနေဆောင်တော့ရောက်လာတော့ပြန်ပန်းတော့ဒါဘာမှမလုပ်နိုင်သေးဘူးပေါ့ဥစဉ်ဆိုရင်ပြန်ရောက်တဲ့နေ့ဆိုရင်အခန်းမှာဖုံတယ်ဒီတိုင်းပဲထားထားတာပေါ့နော်နောက်နေ့လဲဟုတ်အဲ့မပြောဝင်အခန်းထဲမပြောဝင်အဲ့တော့ဒီယဟန်တော်ကရောက်လာတယ်ရောက်လာပြီးတော့သူကပြင်းပြင်းမမရောက်လာတော့เจ้าကဘယ်လိုခေါ်မလဲအမိုက်တွေတိကျွက်တွေဘာတွေအမိုက်တွေမပွားနေဘူးလားပွားနေတယ်ခုနကတော့ရန်တွေတဘာမှမရှိကြတော့ဘူးဆိုတော့အဲထားဝါတာပေါ့နော်အဲ့ဒီခေတ်ကကြတော့စိတ်ချလက်ချထားဝါလို့ရတယ်အခုခေတ်ဆိုရင်တော့ထားဝါလို့မရဘူးလားဩတော့သူတို့ခေတ်ကတော့ဘာဖြစ်လဲဟုတ်တယ်60လုံးကအတိုင်းထားခဲ့တာအဲ့เจ้าဟိုအခုခေတ်လိုမျိုးတိုက်တွေဘာတွေမဟုတ်လို့လည်းဖြစ်နေဖြစ်မှာပေါ့နော်အထားဝါတယ်ဆိုတဲ့အခါကျတော့ဒီဘယဟန်တော်ကရောက်လာတယ်အမိုက်တွေကရှုပ်ပွားနေတော့သူစိတ်ထဲမှာတွေးလိုက်တယ်ဩတပြက်စီးလဲပေးတဲ့လူများရောက်လာရင်ကောင်းပါပဲဘယ်လိုတွေအဲ့လိုတွေးလိုက်တဲ့အခါကျတော့တဲ့အဲ့မှာရွာထဲမှာမာတိကာမာတာဆိုတဲ့ဒကမာကြီးကမရှိနေဘူးလားရှိနေပါဘူး။ तू ကဘာရတာ?အပညာနေမရတာဟုတ်လား။ရတာတဲ့အခါကျတော့ तू ကကြည့်လိုက်တယ်ဖျားဆိုရင်ဩငါလှူထားတဲ့ကြောင်းကိုရန်တစ်ပါးရောက်နေတာပဲ။ဩဩ तू ကအခုမှမောလာတော့တပြည့်စီလဲဖို့လူနေတာပဲ။ तू အရင်ကောင်းနေလို့ကောင်း။ဟဲ့ तू ကကျောင်းမှာဘုန်းကြီးတစ်ပါးရောက်နေပြီ။ तू ကကျောင်းအတန်းရှိရှိလေးတက်လို့ပြလိုက်။မမှားဘူးလား။မှားပါဘူးဗျာ။လာပြီးတော့ဘာလုပ်ပဲ?อ๋อยายเนาะสิ้นซาฮะไม่ได้ฮะยောက်ล่ะฮะแล้วตัวสิ้นเสร็จสิ้นซาแล้วตุกอ่ะคุณมาขี้อ่ะม้อม้อปั้นๆเนี่ยลาอ่ะเลยสรแล้ว तू ม้อปั้นပြီးတော့မပင်ပန်းတဲ့ตဘောမရှိဘူးล่ะใช่ป่ะเอ๊ะครับรู้ป่ะเอาสิไปไล่ป่ะแม้ครับแล้วไม่อยู่จ้ะหรอป่ะเอ๊ะเล่มาอคุณเนี่ยมาเผาะเยเล่ตอกอย่างก็มาเว้ยไม่รู้ด้้วยไล่เผาะเยเล่ตอกอย่างมาริกามาตาก็ตีเลยป่ะตุกอ่ะตลอดทุเรอภิญญาณเนี่ยအဲ့တိတဲ့ခါကျတော့ဩဒါဦးစဉ်ကသားတော်ယဟန်ကအေးတောက်ချင်နေတာပဲသူအိမ်ကဖြော်လိုက်တော့ပါဗျာခင်ဗျားတို့တခုခုပါဗျာအာတရတိတို့ဘာတို့ညာတို့ဖြော်ရည်လေးဖြော်ပြီးတော့ဟဲ့သွားဦးစဉ်ကိုတက်ကတ်လိုက်ပါဦးမယဟန်တော်တစ်ပါးရောက်နေတယ်ကြောင်းတက်ကတ်လိုက်ပါဦးဖြော်ရည်သူခုမှရောက်ကားစားဆိုတော့ပင်ပန်းနေတယ်မကတ်လိုက်ဘူးလားကတ်လိုက်ပါဩသူတက်လိုက်တာရောက်လာဟောရောက်လာတော့ဖုံးပေးလိုက်ပြီးတော့တညဘာဖြစ်လဲကျင်းလိုက်တာပါနော်အညာအိတ်လိုက်ရောအိတ်လိုက်ပြီးတော့နောက်နေ့မနေ့မိုးလင်းလာတယ်အခုမှရောက်ခါစားဆိုတော့အဲဘယ်အိမ်ကိုဆုံးခိုင်းရမလဲဘာမှညာနေသူသိလားမသိဘူးမသိသူတွေးလိုက်တာပေါ့နော်အခုနေအာယုံဆုံးလေးကိုလပ်ဖို့ပေးရင်ကောင်းပါပဲအဲ့ဒီခက်ကဆိုရင်မနေ့ပိုင်းဆိုရင်သူကဟိုအစာပြေပုံစံမျိုးယာကုစံပြုတ်ပြစ်ပြစ်ပေါ့နော်ယာကုလေးနဲ့လက်တုပ်ကလေးနဲ့ရရင်ကောင်းပါပဲဒီလိုတွေးလိုက်ဘယ်သူကသိအာတော့တော်သိတယ်အပင်ညာဆော့ဆွမ်းတယ်ဟဲ့အဲ့တော့သူတိတော့သူသွားပြီးတော့အဲကဲငါအာယုံဆုံးဒီဦးစင်းလေးကိုသွားကတ်ပါအောင်ဒါမှလက်တော့ဟင်းလျာလေးနဲ့ဒါရာခုလေးနဲ့သွားကတ်ပါကတ်ခိုင်းလိုက်အောင်မကတ်ဘူးလားကတ်ပါဘူးဟာပိုင်လိုက်လားတွေးလိုက်တာရောက်လာရောက်လာပြီးတော့သူကဖုံးပေးပြီးတဲ့အခါကျတော့တို့ဦးစင်းဒီအကြောင်းတွေမှာဒီအကြောင်းတိုက်တွေမှာဆိုရင်ဥပမာအာမနက်စာစားပြီးရင်ဗာစားလဲဟုတ်လားအမိုက်လိုက်လာသူကလည်းအမှတန်းတတာပေါ့နော်အချိုးပွဲလေးငါရရင်ကောင်းပါပဲဟုတ်လားဟောအသီးနာလေးအချိုးပွဲတော့ကော်ဖီအခက်ကတော့ရှိချင်တယ်တခုခုတော့ရှိမှာပေါ့နော်နှုတ်တွေပါတယ်ဖြစ်ချင်ဖြစ်မှာပေါ့အချိုးပွဲလေးများအခုနေပို့ရင်ကောင်းပဲဘယ်သူသိရွာလဲမာရိကာမာရာသိတဲ့ခါကျတော့အော်စီမံပေးလိုက်တာပေါ့အဲသွားဒီမုတ်ကလေးယူသွားဟာဒီရဖြော်ရည်လေးယူသွားဒီရလက်ဖက်ရည်ကော်ဖီလေးနဲ့သွားတက်ကတ်လိုက်ပါအောင်အချိုးပွဲအကက်ပြောင်းလူကြလိုက်တာတယ်ဟုတ်လားကြီးလားဦးစင်းနဲ့တကြည်ကောင်းခင်ဗျားတို့ခင်ဗျားတို့မာတိကာမာတာမျိုးရှိပြောပါတယ်အဲ့တော့သူကစိတ်ထဲမှာတွေးလိုက်တယ်ဟောတော်တော် तू ဒီအချိန်တွေမှာမာတိကာမာတာကို तू မြင်ဘူးပြီလားမြင်ဘူးပါဘာမင်းညပဲမင်းညပဲရောက်တယ်အခုမနဲ့ပေါ့နော်ညပဲတညပဲအဲ့ရတယ်မနဲ့ဆိုသူစဉ်းစားတယ်အဲငါစိတ်ထဲကတွေးလိုက်တာဟိုဟုတ်တော့ဟုတ်တယ်ဟိုယဟန်60ပြောသွားတာမှန်တယ်သူသတင်းမကြားလာဘူးလားကြားလာလို့သူဒီရောက်လာတာလေသတင်းကြားလို့ဟောပါဦးမနဲ့ဆိုနှစ်ပြားကြားပြီးတော့မှဒီဒကမာကြီးကအမတန်ကျေးဇူးများတယ်စိတ်ထဲကနေတလိုက်တာနဲ့တို့စားခြင်းနဲ့ဟာပေါ့နော်အဟာရတပ်ပါရပြည့်အောင်ဖြည့်ဆည်းပေးတယ်ဆိုတော့တိလို့သူကမှန်တော့မှန်သားပဲငါဘလို့ပုံစံမျိုးများလဲရှိမလဲမသိဘူးတွေးခြင်းလေအဓိကမှာတရားမအယူစိတ်ကမဖြစ်လာဘူးလားစိတ်ကဖြစ်သွားတိုင်းဘသူကသိဟောငါသားတော်ကတော့ငါတွေ့ခြင်းနေပြီ
နေစွန်းကဲ့ရင်လည်းငါသွားလိုက်ပါဦးမယ်အဲဒါခါရဲစွန်းနေပါလေပြင်ဆင်ပြင်ဆင်ပြီးတော့မှခါရဲတပုတ်ပို့ပြီးတော့ကတ်ကဲ့နဲ့သွားလိုက်တာပေါ့သွားလိုက်တော့ဟိုကကြည့်အာကြည့်လိုက်နဲ့သူသိတယ်သိတယ်ပေါ့နော်ဘာဖြစ်မလဲတပည့်နဲ့လာတယ်ဆိုရယ်ဥမာဝင်ချလာတယ်ဝင်ချလာတယ်ဆိုဥမာဘသူကတွဲပြီးလာတယ်ဘာလာဆိုအာဒါတကယ်ဒီဥစ္စာအာဒါတကယ်ဒကာမကြီးပဲလို့ तू မသိဘူးလားသတ္တမဲမိလိုက်တယ်မာတိကမာရဒကမာကြီးဆိုတာခမလားဗောနော်ဒကမာကြီးလားအမှန်ပါတယ်တပည့်တော်မာတိကမာတာပါသူကလည်းတဲ့ပဲမိလိုက်တယ်သူများစိတ်ကိုသိလားတဲ့ခမသူများစိတ်ကိုသိလားဒကမာကြီးကသူများစိတ်ကိုသိလားတဲ့အဲ့တော့တခါတည်းဝင်းသမားဖြစ်မထင်တယ်နော်တွေ့ဝိုက်ပြီးတော့တော့မမေးဘူးဦးစင်းလည်းအဲ့လိုလိုက်မေးကြည့်မှနဲ့တူတယ်အဲ့တော့ဟိုကကြတော့ဟိုတဲ့အဲ့လိုမျိုးမပြောကြင်ဘူးကနော်အရိယာတွေကအဲ့လိုမပြောကြင်တဲ့ခါကျ तू ကဟောအရှင်ပြားရဲ့တဲ့သူများစိတ်ကိုသိတယ်ဆိုတာကဟောအများကြီးပဲရှိပါတယ်လူထဲမှာဟောယဟန်ထဲမှာဟောအများကြီးရှိပါတယ်သူတို့ခက်ကသူများစိတ်ကိုသိတယ်ဆိုတာအများကြီးပဲအများကြီးတယ်အဲ့ तू ကဒီယဟန်ကမဟုတ်ဘူးတဲ့သူများကိုမေးတာမဟုတ်ဘူးသူများကိုမေးတာမဟုတ်ဘူးဒါကမှအယူမေးတာဦးစေကစကားနဲ့ဆိုခင်ဗျားမေးတာဗောလားခင်ဗျားဆိုတာဟိုမန္တလေးဘက်ကအတုံးဗောနော်အဲဦးသေးကတော့မော်လမြိုင်မှာဟိုဖြစ်ပင်ဖြစ်ညာတော့လေနည်းနည်းအကျင့်ပါတယ်နည်းနည်းတီးခံပြီနော်တီးမခံလည်းမရတော့လေငါးရက်မြောက်နေဒီတိုင်းပြောနေတာဆိုတော့အဲ့တော့ဒကမာကြီးကိုမေးတာတဲ့သူများကိုပြောတာမဟုတ်ဘူးတဲ့သူများစိတ်ကိုသိသလားတဲ့ခင်ဗျားကမေးတာအာအဲ့တော့သူကပြန်ပြီးတော့တဲ့မဖြစ်ဘူးရှင်များရဲ့တဲ့သူများစိတ်ကိုသိတဲ့ပုံကိုယ်တိုင်းဒီတိုင်းလောက်ကြတာပါပဲသူများစိတ်ကိုသိတဲ့ပုံကိုယ်တိုင်းအဲ့ခါကျမှတော့တစ်ချက်တွေးမိပါတယ်ဟာသူကသူများစိတ်ကိုသိနေတယ်ငါကလည်းပုထုဇဉ်ပုထုဇဉ်ဆိုတာကတွေးတဲ့အခါကျတော့သူမဟုတ်တာတွေကဟုတ်တာတွေကမတွေးမိဘူးလားတွေးမိပါလားဗျာဒကမာကြီးတို့အကဲပုထုဇဉ်ဖြစ်နေခဲ့မှာဆိုရင်အိမ်ကြရင်ကိုတွေးတဲ့စိတ်တွေကိုပြန်ပြန်ပြီးတော့စဉ်းစားကြည့်ကြည့်ဘာတွေပါဟုတ်တာပါလားပါလားပါပါလေမပြောပြနဲ့သူများတော့တလားအဲ့တော့ तू ကသူ့ကိုယ်သူစဉ်းစားနေငါမဟုတ်တာတွေများတွေးမိခဲ့ရင်နဲ့ तू ကဘာဖြစ်နေမှာသိနေမှာဒီဒကမာကြီးကသိနေမှာငါသာမဟုတ်တာတွေးမိခဲ့ရင်ခိုးတော့ခိုးတယ်နဲ့မိပါတဲ့အဲ့လိုစာထဲမှာပါတယ်ခိုးတော့ခိုးတယ်နဲ့မိတာခိုးတယောက်ကခိုးသွားတယ်ခိုးတော့ခိုးတယ်နဲ့မိတယ်ဆိုမှုကဲညင်းလို့လဲရွာသူရွာသားတွေဝိုင်းကြိုက်တာလဲပေါ်တင်ကြီးဖြစ်သွားတာပေါ့ပေါ်တင်ကြီးဒီမှာကသူများစိတ်ကိုသိနေတယ် तू ကမဟုတ်တာကိုတွေးမိမယ်ဥပမာအာအာဘယ်ကောင်မလေးရတော့ဘလို့ပဲအခုခေတ်သူဖုန်းနေပါရင်လည်းပြောတော့ဖုန်းထဲမှာဘာဘာတွေးမလိုက်ပဲဆိုရင်ဒူဒီဒီတယောက်ကဒကမကြီးဟာပုထုဇဉ်ဆိုတော့တွေးစိတ်တွေကတခါကြီးကျတော့မပေါ်ဘူးလားပေါ်ပါတယ်ဗျာအဲကိုစိတ်ကိုပြန်ကြည့်ပေါ့နော်ဥစဉ်ရတာစိတ်ကိုမနဲ့ကရှုခိုင်းဖို့တည်လိုက်နေတာပြောတာအဲ့တော့ तू ကလန့်သွားလန့်ပြီးတော့ तू ကမနေရဲတော့အဲ့မှာမနေရဲတော့အာဒကမကြီးဆိုနေပါလေဖုန်းပေးပြီးပါတော့ဖုန်းပြီးတော့ပြန်တော့မယ်ဖះရှင်စီကိုပြန်ပါဘောတားတာပါနော်ရှင်ပြရဲ့နေပါဦးပါနော်ခုပဲတညပဲပြန်ရတယ်ညညညမဟုတ်ဘူးကျုပ်ပြန်တော့မယ်ဗျာဆိုတော့ပြန်သွားဘယ်ရောက်သွားဖះရှင်စီရောက်ပြီးတော့ရှောက်ရှင်ပြတဲ့ဘုန်းတော်ကြည့်တော်မူဆိုပြောဆိုဗျာတပည့်တော်တော့အဲ့ဒီမှာမနေနိုင်ဘူးဖះရတာဒါစိတ်ဆက်တဲ့ကိုတော်နဲ့တွေ့တယ်တလားအဲ့ဒီမှာနေနိုင်ဘာဖြစ်လို့လဲအာအဲ့ဒီဒကမာကြီးရာတဲ့ तू တွေးလိုက်တာတိတယ်တဲ့ရှင်ပြတဲ့တပည့်တော်ကပုထုဇဉ်ဗျာတပည့်တော်ပုထုဇဉ်ဆိုတော့တပည့်တော်အတွေ့အကြုံဟုတ်တာလည်းရှိတယ်မဟုတ်တာလည်းရှိတယ်အဲမဟုတ်တာတွေတွေးတဲ့အချိန်မှာ तू သိနေရင်တပည့်တော်ခိုးတော့ခိုးနေရင်နဲ့မိနေမှာပေါ့ဘာနဲ့မိမှာခိုးတော့ခိုးနေရင်မိမှာတိစေတာရတဲ့အဲ့ဒီနေရာတင်တဲ့တပ်ပါရာဖြစ်တယ်တင်တဲ့တင့်တော်တယ်အဲ့ဒီဟုတ်ပဲပြန်သွားပါတော့တခုတော့ရှိတယ်တင်ချက်တာတခုတည်းကိုထိန်းဆိုထိန်းနိုင်မလားဗါလဲတခုတည်းนี่ไปไล่တယ်ไอ้นี่ก็ไปเปลี่ยนตัวให้นะสรุปราก็ဥမာဒီဟာ तू တရားရမယ့်နေရာပေါ့เนาะဖះကြတော့အဲ့လိုမျိုးချိန်ဆလိုက်အကုန်အကျိုးအကြောင်းတွေကိုအကုန်သိတာအောင်သိတဲ့ခါကျအဲ့နေရာကိုသွားပါတဲ့သွားပြီးသွားပါလို့ပြောပြီးတော့ဖះကနီးမပေးလိုက်ဘူးလားနီးပေးလိုက်တယ်ဖះရှင်ရဲ့ကာထာကိုဦးသိန်းကဓမ္မဖတ်ပြပါအောင်မယ်ဒုံနိဂဟတလဟုနောယထကာမနိပါတိနောစိတ်တသမထောတာတုစိတ်တံဒန္တံဒုက္ခဝဟံတခုတည်းကိုထိမ့်ပါတဲ့ไอ้တခုတည်းဆိုတာဘာလဲဆိုစိတ်ကိုထိမ့်ပါပေါထင်ရပါလေယဟန်နဲ့အဲ့ဒီအချက်ဟာတင်တဲ့တင့်တော်တယ်တပည့်တော်မနေဝတ်ပါဗျာ
ดาวตัวนี้ตัวเนี้ยตะคู่เด้อตะหยอกซอกๆตัวซอกๆได้มะล่ะชิมะบ่าวซอกๆออกมาเลยไส้กูซอกๆบ่าวซอกๆออกมาเลยไส้กูซอกๆไส้นับปัดปิเปียวได้โดนไนคะหิโดนไนคะตะตะနှိမ်နှင်းဖို့ခတ်တယ်တဲ့ဘယ်လိုလဲနှိမ်နှင်းဖို့ခတ်တယ်စိတ်ဟာနှိမ်နှင်းဖို့ခတ်တယ်ဒုံနေခတ်တာလဟုံတော့တဲ့မြန်နေတယ်စိတ်ဟာမြန်နေတယ်ဖဲဆိုပြီးတော့တားစီရောက်ရောက်သွားမှာတမီးစီကိုရောက်အစီပွားရေးအတွေးတဲ့စီကိုလည်းနှိမ်နှင်းဖို့လည်းလဟုံတော့မြန်လဲယထကာမနိပါတိတော့ကာမအယုန်တွေတဲ့ကိုဖက်ကနေဖက်ကနေဖက်ကနေကြာနေတယ်ဘယ်ဟိုရောက်နေလဲเออด่านาเลี้ยงပြောတာလေ तू อ่ะกั่วติကိုပြောတယ်ဟုတ်လားအမှတ်ပြည့်ရမှာစာမပြည့်အဲ့တော့နှိမ်နှင်းဖို့ခက်တယ်မြန်လဲမြန်တယ်ကာမအယုံတဲ့ဟုတ်ပဲရောက်ရောက်နေတယ်အဲ့ဒီစိတ်ကိုစိတ်တသက်မထောတာတူအဲ့ဒီစိတ်ကိုယဉ်ကျေးအောင်ဆုံးမအဲ့စိတ်ကိုယဉ်ကျေးအောင်စိတ်ကိုရှုပေါ့ဗျာတော်လည်းပြောရဲ့အဲ့ဒါဆိုရင်ခင်ဗျားတို့စဉ်းစားကြည့်အဲ့ဒီဟိုရောက်လိုက်ဒီရောက်လိုက်ဆိုတဲ့စိတ်ကဘယ်စိတ်လဲဒီစိတ်ဒါဆိုဘယ်စိတ်အဓိကထားရှုကမှာဝန်နေရစိတ်โซนาร้องอ่ะ तू ผิดๆตั้วได้ไส้ก็เลยอ๋อตะเปียซี้แล้พุหลูลายังก้าวมาเว้ยบาไส้เลยอะคุณเนี่ยเผ่อยีเลลาพุยังก้าวมาเว้ยอะคุณเนี่ยจากุลาพุยังก้าวมาเว้ยอ๋ออะชูบ้วยเลซ่ายังก้าวมาเว้ยอ๋อดีตะกามาอีงามาเมียนปู้เตบุเมียนจินไล่ดาเบไส้แทงค้านล่ะวันเนี่ยฮะหอดเวันเนี่ยไส้กู तू ပြောတာဒီစိတ်ကဆုံးမရတာခတ်တယ်မြန်မြန်ဆန်ဆန်ပဲကာမအယုန်တဲ့ကိုပြက်ကနေပြက်ကနေတရားထိုင်တာတောင်မှဟုတ်လားဟုတ်ပါရဲ့ဒါဆိုရင်မတရားထိုင်တာတော့ဖြစ်နေမှာတရားထိုင်တယ်တောင်မှရောက်တယ်ဆိုအဲ့ဒီစိတ်ကိုတဲ့ဘာလို့ရမှာလဲစိတ်တန်ဒန်တန်ဒုက္ခဝဟဒီစိတ်ကလေးကိုယဉ်ကျေးအောင်ဆုံးမလိုက်မယ်ဆိုရင်တဲ့ဒီစိတ်ကလေးဟာတဲ့ဒုက္ခဝဟချမ်းသာကိုဆောင်ပေးလိုက်မယ်ဘာကိုဆောင်ပေးမှာလဲအခုတည်းထိန်ဘာထိန်ရမှာလဲစိတ်စိတ်ထိန်အဲ့ဒီပြန်သွားအဲ့ဒီကိုပြန်သွားဘယ်လိုလဲနီးမရသွားဘူးလားကိုစိတ်ကိုစိတ်ယောဂီများကိုစိတ်ကိုကိုစိတ်ရဒါဆိုရင် तू အဒီကိုပြန်လာတယ်ပြန်လာတယ်ပြန်လာတယ်တရားမာတိကမာတာကကြည့်တယ်တဲ့ဩငါသားတော်ယဟန်တော်ပြန်လာပြီဩ तू ဆရာစီကနေနီးရလာတာပဲကဲဒီဘာမာတိကမာတာက तू တွေးရဲ့တွေးရင်တိမဲဆိုတော့ तू ကငါမဟုတ်တာတော့မတွေးအောင်စောက်ရှောက်မှပဲမစောက်ရှောက်ဘူးလားစောက်ရှောက်စိတ်ကိုမရှုပါဘူးလားမရှုပါဘူးဘယ်စိတ်အဓိကရှုမနေရစိတ်ဘာမှမနေမနေတော့ငါသင်ထားတာရှိတယ်အပြင်ဧည့်တဲ့မနေရမြင်စိတ်ကြားစိတ်ဉာဏ်စိတ်ရာနာအောင်စိတ်မြင်စိတ်ကြားစိတ်နံစိတ်စားစိတ်ရှားနာပရိသတ်တော်မှာအကွက်နဲ့ပြောရင်ဘယ်အကွက်နေကွက်အကြောင်းလားအကျိုးလားကျိုးဒါကဖရာယဟန်းတာလဲဖြစ်တယ်ဖရာယဟန်းတာလဲဖြစ်တယ်မြင်တယ်လေဖရာယဟန်းတာမမြင်ဘူးလားမြင်ပါဘူးအတန်မကြောက်ဘူးလားကြောက်ပါခန္ဓာရှိတော့အကျိုးတရားအနေနဲ့အတိတ်ကအကြောင်းကြောင့်အကျိုးရမဖြစ်ဘူးလားဖြစ်ပါဘူးဟုတ်ပြီဘယ်ကိုဆက်ပြီးတော့ဝမ်းထဲကိုဒီကမြင်ပြီးတာနဲ့ဩဒါဘသူပဲဘယ်ဟာဝဲဘာဆိုမတွေးဘူးလားတွေးပါဘူးဘယ်ရောက်သွားမနေရောက်ပါပြဿနာရှာတာအဲ့ဝမ်းထဲရစိတ်ပါရင်ထဲရောက်သွားရင်ကြိုက်ရင်လောဘမကြိုက်ရင်ဘာမှညာမှမသိဘူးငေးတခါတလေကြတော့အာလောဘဒါလေအာလောဘချုပ်လိုက်မယ်တွေးတော့ခုနရှုခိုင်းသွားတဲ့စိတ်ကဘယ်စိတ်လဲတွေးတော့လောဘဆိုတာလဲဒေါသဆိုတာလဲဩတရားလေးထားလိုက်တယ်哦တရားထိုင်မယ်ဝင်လေးတိထွက်လေးတိလုပ်မယ်အဲ့ဒီကဘုံမပြင်ဘူးလားပြင်ပါတယ်ပြင်ပြီဗျာပြင်ပြီးတော့မှထိုင်မယ်လေးလောက်ကောကိုယ်စိတ်ထဲမှာအထာကြပြီလို့ထင်ကမှာတဲ့ဒီပေါင်အောက်မှာတဲ့ဒီဝတ်စာလေးတစခုနေတယ်မသိဘူးလားသိပါတယ်ဘယ်သူကသိတာစိတ်ကသိတယ်ဘာစိတ်ဝိညာဉ်စိတ်အဲ့လိုသာမှတ်ထားလိုက်တော့လောဘတွေဒေါသတွေလိုက်မခွဲနေတော့အဲ့စိတ်ကိုလည်းဘာလို့ရမှာလဲဒါကအရှုခံဒါကမြင်စိတ်ကြားစိတ်နံစိတ်စားစိတ်ရားနာကောင်းစိတ်ကတော့တဲ့မမှီရင်ကျွံသွားလိမ့်မယ်မှီရင်သူ့မှီရင်သူ့ကိုမမှီဘူးဆိုဘယ်ရောက်သွားမှာဝန်ထဲရောက်ရင်ဒါကြောင့်ဘလို့ဖုတ်ဖန်းသမားဟာမနေ့ကတနေ့ကဥမာပြီးတဲ့အတိုင်းဖုတ်ကိုဖန်းကျင်တဲ့တောင်ပေါ်ကြီးတဲကိုဝင်ပြေးသွားတယ်တောင်ပေါ်မှာအပေါက်ဘယ်နှပေါက်6ပေါက်အ
အဲ့လိုပဲတဲ့ခန္ဓာမှာခန္ဓာတောင်ဖို့ပါပဲယောဂီတို့ရဲ့ခန္ဓာမှာတဲ့ဓဝရဘဏ္ဍပါ၆ပါးဒါတွေလဲမရှိဘူးလားငါးပေါက်ကိုတပေါက်ကအဲ့လိုသာစောက်ဖမ်းမယ်ဆိုဖို့ကိုမမိဘူးလားဒါကရမိုင်းကလည်းစိတ်ကိုရှုမယ်ဆိုအဲ့လိုသာခန္ဓာကိုအငြိမ်ထားပြီးတော့မှယင်ထဲမှာဗာစိတ်ပေါ်လဲယင်ထဲကစိတ်ကိုပြန်ပြီးတော့ဒါလူရင်းကြတယ်ဘယ်စိတ်ယင်ထဲကစိတ်တချို့ကြတော့ဥသိမ်းတိတဲ့ဒကမာကြီးတယောက်ရှိတယ်သူကကြတော့တရားထိုင်လိုက်ပြီးဆိုတဲ့အခါကျတော့ခေါင်းကြီးကသူကဩဆိုတခါလေးခေါင်းမှာဖြစ်သွားလဲအရှင်မြတ်ဗာဒကမာကြီးဗာလောက်တာလို့တပည့်တော့စိုက်ရှုနေတာစိုက်တာနည်းနည်းများသွားပြီနည်းနည်းပြတ်မှတ်ပါအဲ့လိုပြောတာတော့မဟုတ်ရှိတယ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 ်ဘယ်မှာလဲဘယ်သူလဲသိကျင်လားဟိုခမရလျှောက်မဖော်နဲ့လေအဲ့လိုမျိုးတွေလဲအဲရှိကြတာပေါ့နော်ဒါဆိုရင်ခမရတို့ဒါဆိုရင်ဦးစင်းကပြောတာကယင်းထဲရစိတ်ကိုစားရှုဆိုယင်းထဲကိုမျက်လုံးကြီးနဲ့ကြည့်လို့မြင်ရမှာလားမြင်ရပါဘူးတွေးရင်တွေးမဲ့တွေးဦးစင်းကနေပြီးခမရတို့ခမရမျက်လုံးလေးခဏမှိတ်လိုက်ဗျာမျက်လုံးလေးခဏပဲပြီးတော့မှမော်လမြန်ရောက်ဘူးလားရောက်ပါတယ်ဗျာစိုက်တယ်လန်ဖရရောက်ဘူးလားအော်တော်တော်ခင့်ပြီတာပဲစိတ်တယ်ဘုရားကိုတွေးကြည့်ကြည့်လိုက်ကဲမျိုးလုံးပြန်အဖွင့်ကြည့်တွေးပြီးပြီလားတွေးပြီးပါဘူးဆုံးနာတော့စိတ်တယ်ဘုရားမရောက်သွားဘူးလားရောက်ပါစိတ်နဲ့ပေါ့ဗျာဘုရားပုံနေပါတယ်မမြင်ဘူးလားမြင်ပါဘူးဩဇေဒီထဲမှာဘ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 ာအဲ့ဒါဘာလဲလားတွေးစိတ်ပေါ့အဲ့စိတ်ဘယ်မှာဖြစ်ဝင်နေပါဖြစ်နားလေလားဟုတ်ပြီခင်ဗျားတို့မှာအမေရှိတယ်ကဲရှိတယ်နော်အဲ့မိဘမဲ့နေလားအရှိပြီကိုယ့်ရဲ့အမေကိုနှလုံးပြိုးနှလုံးသွင်းပြီးတော့အမေလို့နှလုံးသွင်းကြည့်ကြည့်လိုက်စိတ်ထဲကနေပြီးပြီလားပြီးပါပြီအမေလို့တတိကြလိုက်တဲ့ခါကျတော့အမေပုံမပေါ်လာဘူးလားပေါ်ပါပါတတိကြတာကတတိရတဲ့စိတ်အဲ့ဒီတတိရတဲ့စိတ်ရဲ့အာယုံကအမေပုံ image ပုံမပေါ်ပါဘူးလားပုံခုနဖျားအာယုံပြုရင်ဖျားပုံအမေကိုအာယုံပြုလိုက်တော့အမေပုံနားလေလားဒီပုံကိုပြောတာတော့မဟုတ်ဘူးဥစဉ်ပြောတာကစိတ်ကိုပြောတာဥစဉ်ပြောတာကစိတ်ဒီပုံကိုတွေးလိုက်လို့ပုံပေါ်လာတာတရားထိုင်တဲ့ခါကျတော့ကိုကမဟုတ်တာတွေလှုပ်ထားဘူးတယ်ဆိုအဲ့မဟုတ်တာတွေပြန်ပြီးတော့ဟုတ်လားဘာပြောနောက်မှတိုးတိုးမီးကြည့်ရမယ်ဟမ်အမှုတွေပေါ်သွားမှာဆိုလို့ပြန် तू ကအရှိအမှုတွေနဲ့ဒါဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးဆွမ်းနာတော်ကပြောလိုက်တဲ့စိတ်ဆိုတာအယံလှင်မြန်တဲ့လက်ဟုတော့နှင်းနှင်းဖို့လဲခတ်တယ်မြန်လဲမြန်နေတယ်ကာမအာယုံလဲရောက်ရောက်သွားတယ်ဆိုဘယ်စိတ်လဲဝန္ဒနာစိတ်ဘယ်စိတ်အဓိကထိုင်ရမှာလဲဝန္ဒနာစိတ်ဒါဆိုရင်ဒီကိုယ်တော်လေးကပြန်လာတဲ့ခါကျတော့မာတိကာမာတာတိတိသွားတဲ့စိတ်ကလဲဘယ်စိတ်လဲဝန္ဒနာစိတ်အလုံးကြီးတွေနဲ့ပေါ်လို့ तू ကသိတာနားလဲလားဟာဟိုတုန်းကဆိုရင်ဒီမှာရိတ်တာမှာတရားစခန်းတစ်ခုလုပ်တရားစခန်းလုပ်တော့တခါတယောက်ကနေပြီးတခါတာဓမ္မတရားဝင်တရားဝင်ပြီးတော့တရားအားထုတ်တယ်သူကဆရာတော်နဲ့နည်းနည်းရင်းနှီးတယ်ရင်းနှီးတဲ့အခါကျတော့သူတရားထိုင်တဲ့အခါကျတော့ဆရာတော်တစ်ခါကျတော့တော်တော်ပြောတယ်အရှင်ဘုရားတဲ့တပည့်တော်အာယုန်ထဲမှာတရားထိုင်နေတဲ့ပေါ်လာတယ်တဲ့မနေ့ပြန်အာယုန်ဆုံးကတော့အရှင်ဘုရားနဲ့မုခင်းကားဖြစ်ရမယ်အာယုန်ဆုံးကဘုညာမှတ်ထားလိုက်တယ်ဩဖြစ်ချင်တော့အဲ့ဘုန်းကြီးကအဲ့ဆရာတော်ကတဲ့သူကသွားပြီးတော့အာယုန်ဆုံးနေပါလေစီမံနေကြတဲ့ဒကာမတွေပြောလာတယ်ဟေးနောက်နေ့မနေ့ကျရင်ဟေးအာယုန်ဆုံးကိုမုခင်းကားချက်လိုက်အာယုန်ဆုံးကိုဘုန်းကြီးချက်လိုက်တော့နောက်နေ့ကျတော့ဘုန်းကြီးချက်တော့ဒီကယောဂီက तू တွေးတဲ့ဟာကအာမှန်လိုက်တယ်ငါတရားတော်တော်တော်တက်ပြီနဲ့တူတယ် तू တွေးနေတာပေါ့နော်အဲခါကျတော့တရားထိုင်နေနေနေတဲ့တူကတွေးလိုက်တယ်အော်နောက်နေ့ကျရင်တော့တကြံထမင်းပဲတေးကြတယ်အဝင်ထဲမှာဘယ်လိုမြင်ရလဲအာဆရာတော်ရှင်မစောက်ကြည့်မနေ့ပြန်ကျရင်တကြံထမင်းကျင်းသေးတယ်ဆရာတော်ကလည်းဩဒီကောင်တကြံထမင်းများစားကြည့်လို့လားမသိဘူးမျက်လုံးနဲ့ပေါ်လာတယ်ဆိုတော့ဟဲ့ယောဂီအဲစပူဆောင်ဟိုက်အဖွဲတွေမနေ့ကျရင်တကြံထမင်းချက်လိုက်ပြောဘူးလားပြောပါလားနောက်ရကြတော့ဗာချက်ဗာချက်ဗာချက်ဗျချက်အားကြတော့သူကတရားထိုင်အဲ့ခါကျတော့ဒီတယောက်ကလည်းရှောက်တွေးတယ်နဲ့တူပါတယ်ကြည်ရတာတွေးရင်တွေးရင်လည်းခုနကတော့လောပေါ့နော်ဖုန်းထဲမှာသူကကြည်ရင်ကြည်ရင်တင်းစားဝင်းကျော်ကသူ့မျက်စိထဲမှာမြင်နေတော့တင်းစားဝင်းကျော်ပုံကဘာဖြစ်လားပေါ်လာတော့သူကဆရာတော်သွားချောက်အရှင်ပြားတဲ့ဒီတခါတော့အရှင်ပြားရဲ့တဲ့ပုံထဲမှာတင်းစားဝင်းကျော်ပုံပေါ်လာတယ်အာဆရာတော်ကပြန်ပြောဟောဒီတခါတော့ငါလည်းမတက်နိုင်တော့ဘူးဒီတခါတော့ငါလည်းကြည့်ရကြည့်ပုံပေါ်လာတယ်ဆိုတာဘာလို့လို့လဲတွေးလို့ပေါ်တာအဓိကခမားတို့ကဘာရှုရမှာဒီစိတ်ကမမှီဘူးထားကြပါဆိုမမှီဘူးခ
ခုနအရှင်ပြရတယ်အိမ်မောင်တန်ကကျွတ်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 ကြားတယ်ကြားစိတ်ကနားမှာကျွတ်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 ပေါ်ပြီဆိုတာနဲ့စိတ်ကနေအော်အိမ်မောင်တန်ပဲခါမိုးကပဲမသိပါဘူးလားဘယ်ရောက်သွားမသိပါဘူးဟောနဲ့ရောက်သွားတဲ့စိတ်ကိုနောက်စိတ်နဲ့သဘောပါလားအောင်ပြီဒီမှာလည်းပဲခုနတော့ကဦးစင်းစိတ်တန်နုပဒနာခဏနေကြမှာအကျေတဝင့်ပြန်ပြောဒီဂျဟန်တော်လေးကနေအဲ့လိုပဲသူ့စိတ်ကိုသူထိမ့်သိပြီးတော့အဓိကတွေးစိတ်နော်မတွေးမိအောင်ဗာလဲတွေးမိအောင်တဂရမတွေလည်းအဲ့လိုပုံစံမျိုးသာအားထုတ်မယ်ဆိုရင်မြန်မြန်ရလိမ့်မယ်နားလေလားဟုတ်ပြီ तू ကဒီမှာကျင့်တယ် तू တွေးမယ် तू မဟုတ်တာတွေးရင်ဘယ်သူကသိမှာလဲဒီမှာတရားရောက်တော့ထားရမှာတူတယ်ခင်ဗျားတို့ဒါဆိုရင် तू ကမဟုတ်တာတွေးရင်သိမှာပဲဆိုတော့သူ့စိတ်ကိုသူဘာလုပ်ရလဲထိနေရတာတခြားလားရှုတာလားရှုတာဩလောဘစိတ်ပေါ်တယ်ဖြစ်ပြရှုချလိုက်ဒေါသစိတ်ပေါ်တယ်ဖြစ်ပြရှုချမဟုတ်တာတွေးမယ်ဆိုတွေးမယ်လို့ကျင်နာနေသူဖြတ်မလဲရှုချလိုက်ကြာလာတော့စိတ်ဆိုတာကဥမာမြောက်နေဥမာပေးတယ်ဆိုတော့စိတ်ကမြောက်လို့ပဲဟိုခုံဒီခုံမဖြစ်နေဘူးလားဖြစ်နေပါပရမတော့ခုံတယ်ရိုက်ချလိုက်တယ်ဒီမြောက်ကလေးရဲ့ခုံတယ်ရိုက်ချလိုက်တယ်ဒီမြောက်ကလေးရဲ့ခုံတယ်ရိုက်ချလိုက်တယ်ကြာလာတဲ့ခါကျတော့မြောက်ကမခုံနိုင်တော့မဝတ်သွားဘူးလားဒီမှာနဲ့တွေးမယ်ကြံချက်ချင်းရှုတွေးမယ်ကြံရင်မရှုဘူးဆိုရင်လွတ်ထားလိုက်မာတိကမာတာရှက်စရာကြီးပေါ့ဘာလို့လဲကိုလူကျင်တဲ့ဥမာကြက်သားစားခြင်းကြက်သားကစွန်းကြော်စားခြင်းကစွန်းကြော်မွေးငါစားခြင်းမွေးငါဟိုကကိုစိတ်ထဲကဖြစ်တိုင်းဖြစ်တိုင်းပို့ပေးနေတဲ့ဒကာမကြီးမဟုတ်ဘူးလားအဲ့ဒါကို तू ကမဟုတ်တာလေးကြံပြီး तू ဘာဖြစ်နေမှာလဲကိုထက်လည်းတရားမမြင်နေဘူးလားဒါဆိုရင် तू ကကြိုးကြိုးစားစားမရှုပါလားရှုမှာလားနားလေလားဘာလို့ရှုစိတ်ဘာလို့ရှုစိတ်ကိုထိန်းသိမ်းပြီးထွက်လိုက်တော့2ရက်3ရက်နေဂျဟန်တာဖြစ်သွားမမြင်ဘူးလားမမြင်ပါဘူးဘာဖြစ်သွားဂျဟန်တာဂျဟန်တာဖြစ်သွားတော့ဩဒီဒကာမကြီးကငါ့ကိုကျေးဇူးများတာပဲခုနတွေးသလိုပေါ့ဩဒီဘဝမှာတော့အတော်ကျေးဇူးများတာပဲဂျဟန်တာတော့ဖြစ်ပြီးအရင်တုန်းကများကျေးဇူးများလားမသိဘူးဆိုအတိတ်ပြန်တွေးကြည့်တာအတိတ်ကိုအပင်ညာပါတော့တွေးလို့စင်ကျင်တာပေါ့စင်ကျင်လိုက်တဲ့အခါကျတော့ပြဿနာကဘာလဲဆိုတော့အတိတ်တုန်းကလည်းသူတို့ပတ်သက်ထားဘူးတဲ့အတိတ်ကလည်းပဒကဲဘူးတဲ့အတိတ်မှာတဲ့သူကတွေးလိုက်တဲ့ခါဒီဒကာမကြီးနဲ့သူနဲ့ဟာတဲ့ဟိုအတိတ်ဘဝတော့ကဘောဟောင်းပဲလင်မယားဖြစ်ဘူးတဲ့လင်မယားဖြစ်ဘူးတော့တဲ့ဒူဒီကမကတဲ့သူကတခြားယောက်ျားနဲ့ဟိုပေါင်းသင်းနေတဲ့ခါကျတော့သူ့ယောက်ျားပြန်တက်ခဲ့တယ်သူ့ယောက်ျားကိုပြန်တက်ခဲ့တယ်ဒါသက်ကြည့်တာပေါ့ဟိုတော်တော်ဝန်လေးတဲ့အမှုကိုလှုပ်ထားတာပဲအတိတ်တော့ကဆက်တွေ69ဘဝတိတွေးလိုက်တာဘယ်ဘလောက်တွေး69ဘဝတိုင်းတိုင်းတွေးတော့69ဘဝလုံးဘာဖြစ်ခဲ့လဲလင်မယားကြော်မပြောနဲ့လေအရင်ဖြစ်ပေးလိုက်ဟုတ်လေခင်ဗျားလည်းရှေ့ကြော်ပြောဘာဖြစ်လဲအခြေလင်မယားဖြစ်ပြီးတော့မှ तू ကနောက်ယောက်ျားကိုလိုချင်တဲ့အတွက်ကြောင့်မှ तू ယောက်ျားခေါင်းကိုတက်ခဲ့တယ်ဆိုတော့ तू စိတ်ထဲမှာဩတော်တော်မုံလေးတဲ့အမှုကိုပြုတာပဲဒါမှမဟုတ် तू ရက်လိုက်ပေါ့ရက်လိုက်တော့ तू တွေးသလိုမျိုးပဲမာတိကမာတာကလည်းလိုက်ကြည့်နေတယ်အဘိညာဉ်နဲ့ဒီစိတ်မျိုးအစားဟာမစိတ်ဖို့စိတ်မဟုတ်မစိတ်ဖို့စိတ်ဆိုရင်တော့အောက်ပုတ်ကအထက်ကိုလှမ်းပြီးတော့မသိဘူးမစိတ်ဖို့စိတ်ဆိုရင်အောက်ကအထက်ကိုဒါကရိုးရိုးတွေးရိုးရိုးကာမပုံစံပေါ့နော်ဒီအာယုံကိုတွေးစိတ်ဆိုတော့ तू ကလှမ်းကြည့်လို့ရတယ်ဖရာတော်မှာပဲခုနကဟိုဖရာဖြစ်ဖြစ်ချင်းမှာအမအာလာရတို့ဥရက်ကတို့ရှိသေးလားမတွေးဘူးလားတွေးတဲ့ခါကျတော့ net ရလာမပြောဘူးလားအဲ့လိုစိတ်မျိုးဆိုရင်မြင်တယ်မက်ဖို့စိတ်ကြတော့ net ကမမြင်ဘူးအဲ့လိုရှိတယ်ဒီမှာလဲသူထက်တော့ရဟန္တာတော့မြင်တယ်ဒါပေမဲ့ခုနကလိုရိုးရိုးတွေးလုံးပေါ့နော်အဘိညာဉ်နဲ့သူကတွေးဆိုသူကလှမ်းလှမ်းသိလို့ရတယ်ကြည့်လိုက်တယ်ဟော69ဘွားတိကြည့်ထားပြီးပြီပဲဖြစ်ရှင်တော့69ဘွားလုံးသူကဘာလုပ်ခဲ့လဲဟောသူဆက်ကြည့်လိုက်သေးတယ်ရှေ့တဲ့ဘွားကိုကြည့်လိုက်တဲ့ခါကျတော့ဩအဲ့မှာသွားတွေးတော့ကျေးဇူးကအဲ့တော့သူကရက်နေတော့သူကရဟန္တာကြီးကိုရှောက်လိုက်တယ်အဘိညာဉ်နဲ့ပဲရှောက်လိုက်တယ်အရှင်ဘုရားတဲ့ရှေ့တဲ့ဘွားလောက်တော့ကြည့်လိုက်ပါဦးရှေ့တဲ့ဘွားကိုရှေ့တဲ့ဘွားကိုကြည့်လိုက်တဲ့ခါကျတော့အဲ့ဘွားမှာလည်းအချင်းလင်မယားဖြစ်ခဲ့တယ်ပြီးတော့မှအဲ့ဘွားမှာကျတော့သူကဒီတယောက်အသက်ရှင်ဖို့တော့အသေးခံခဲ့ပြီတယ်။သူဘာလုပ်ခဲ့အသေးခံခဲ့တယ်။ဩကျေးဇူးများတာပဲ။ဘာဖြစ်လဲ။အဲဒါကြောင့်မို့တခါလေကြတော့ဟိုရှင်တန်နကနဲ့ဘိက္ခုနီမ900တို့ဘာတို့မှမုဂုတ်ဆရာတော်ကြီးတခါကြဟောတယ်။တန်တရာဆိုတာတဲ့ပြန်တွေးလိုက်ရဲနဲ့မြင်တဲ့ပုဂ္ဂိုလ်များကြတော့ရှက်စရာကြီးတယ်။မြင်တဲ့ပုဂ္ဂိုလ်ဒီဇလန်းမှာတော့ဟောဒီလောက်ပေါ့နော်။ဒီ69ဘဝဆိုတာဇက်တိုက်လားအခုကြော်လားတော့ဦးစင်းလည်းမသိဘူး။ဇက်တိုက်ဆိုရင်တော့ဒီပုဂ္ဂိုလ်ကကုသိုလ်တခြားကုသိုလ်လည်းရှိအောင်ပါပေါ့နော်ဟုတ်တယ်လူဖြတ်ဖြတ်ဖြစ်တာဟုတ်ထားကြပါစို့အဲ့တော့တွေးလိုက်တယ်တွေးလိုက်တဲ့ခါမှာဒီဇလန်အတိုင်းမှာပြီးပြီဒါဆိုရင်ဟော तू ကဟောဒါဟာငါ့ကိုကျေးဇူးများတယ်အရင်အတိတ်တုန်းကလည်းကျေးဇူးများအခုလည်းပဲကျေးဇူးများတယ်ဆိုအဲ့အကြောင်းပါပဲပရိနိဗ္ဗာန်ဆန်တဲ့အထိ
သတင်းသုံးသွားတာပေါ့ကဲထားကြပါဦးဇင်းကတပတ်တလောက်ဆိုပြီးပြီးဆိုဒကာနာမတွေဦးဇင်းကရှုနှီးပေးရအောင်မယ်သူအဓိကထားပြီးရှုတာဘာစိတ်လဲဝန်းနေကဝန်းနေကတွေးစိတ်သလုံးပေါ်တယ်ခုနကလည်းတွေးခိုင်းလိုက်တယ်တွေးစိတ်လေးကဖြစ်ပြီးနောက်ကရှုတာကရှုတာကအဲ့ဒီမတ်မှာအပြက်ကိုမြင်ရင်မတ်ကဲဟုတ်ပြီဘာတွေပါလဲတမာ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 ဝါယမဝင်လေသည့်ထွက်လေသည့်စလုပ်ကြရအားမဆိုင်ရဘူးလားဝိရိယမထားရရဘူးလားအဲ့ဒါဘာလဲတမာဝါယမတမာတတိမထားနေရဘူးလားတမာစိတ်ကအဲ့ဒီမှာပဲမရှိရဘူးလားရှိရပါတမာအဖြစ်ကိုမြင်ရင်မက်ကင်အဖြစ်ကိုမြင်ရင်ရုပ်ကိုရုပ်ပဲလို့သိတယ်စိတ်ကိုစိတ်ပဲလို့မကင်မပါတယ်ဘူးလားမကင်သုံးပါပါရုပ်ကိုရုပ်ပဲနာဝနာပဲလို့သိတယ်ညာနဲ့ပြောရင်နာမဝိတ္တုဒိနဲ့ပြောမရေမတင်တော့ဘူးလားတနေ့တနေ့ရဟုတ်ပြီတခါအကြောင်းအကျိုးတွေလည်းတွေ့တယ်ဩရက်ရက်နင်းလိုက်တဲ့အခါတင်းကနေဖြစ်သွားတယ်တင်းကနေဖြစ်သွားတဲ့ရုပ်ဘာကြောင့်ဖြစ်เจ้าเนี่ยไม่ด้ล่ะล่ะอู้อตันตันจ้าเด้จ้าล่ะจ้าครับบุตรอ่ะจ้าไอ้จ้าไส้บ้าจอกဖြစ်นานแน่ๆนะครับไอ้จ้าไส้ก็อลูๆป่อดาล่ะไม่ป่อดครับไอ้ก็นี่ไอ้เด้ไอ้เด้แท้ไปยูลาดาล่ะไม่ป่อดครับบ่ฮู้อะคูมาอายุดาดอกไต้ลูกป่อดครับอู้ตีไล่တော့ฉี่ได้ล่ะไม่ฉี่ครับหอบิไส้โกไส้เบ้ลูกตีตรงกับแม่กินกะตองไม่ฉี่တော့ဘူးแลตีหรอไม่กินครับแม่กินกะတမာသင်္ကပ္ပတမာပညာမက်ခင်မှန်ကန်စွာကြံစီခြင်းမှန်ကန်စွာအမြင်မှန်မရလာဘူးလားဖြစ်ပြမြင်မက်ခင်ဘယ်နှပါစိတ်လေးတစ်လုံးပေါ်တယ်တရားထိုင်တယ်လွင့်သွားတယ်ဒါပါလဲလွင့်နေစိတ်ကတတဝါတယောက်ရဲ့တန်တန်မှာနှစ်စိတ်တစ်ပြိုင်တည်းထဲမပေါ်ဘူးနှစ်စိတ်တစ်ပြိုင်တည်းထဲမပေါ်တဲ့အခါကျတော့လွင့်သွားတာကနောက်ကနေပြီးတော့မှသတိရတယ်သတိလည်းရလိုက်ရောကြည့်လိုက်တော့ရှိသေးလားမရှိပါဟုတ်လားအစိုးကြတော့အောင်မလေးငါတမာရီကပြက်ပြန်ပြီးငါမလွင့်လွင့်လွင့်လိုက်ပြန်ပြီးဉာဏ်ဖြစ်နေဟုတ်လားအဲငါဆွဲတွေကများသေးတော့တချို့ကြတော့လေအချို့ဆိုဦးစင်းအောင်တက္ကမတယောက်ကပြောတယ်အရှင်ပြားတဲ့တပည့်တော်ပထမနေ့ကတော့ဖြစ်ပြမြင်တော့ဝမ်းသာလိုက်တာတဲ့နောက်နေ့ကျတော့ဖြစ်ပြကတဲ့အဖြစ်ပြရေအဖြစ်ပြအဖြစ်ပြဟောမမြင်တော့ပြန်ဦးဖြစ်ပြကိုမမြင်တော့ဖြစ်ပြကိုသူဘာဖြစ်ချင်တော့မြင်ချင်တယ်မြင်ချင်တယ်ဆိုတော့လေမြင်ချင်တယ်ဆိုရင်လောဘမကိန်းနေဘူးလားလောဘကိန်းနေရင်ဉာဏ်ကဉာဏ်ထဲမှာကထိုင်ကုန်ကတလုံးပဲရှိတယ်လောဘဖြစ်နေရင်ဉာဏ်ဉာဏ်ဖြစ်ရင်လောဘအဲ့လိုကိလေသာတတ်တာဝေဒနာနိရောဓာခဏနိရောဓောဆိုခင်ဗျားတို့ကတဝေဒနာချုပ်ရင်တဏှာချုပ်တယ်လို့ထင်နေတယ်တဲ့မဟုတ်ဘူးတဲ့ဝေဒနာချုပ်ရင်ဘာအစားထိုးပေါ့လဲမန်ဉာဏ်နဲ့မှဘာဝင်သွားလဲအခုဝေဒနာတစ်လုံးပေါ့တယ်ဒါမှအတန်ကြာရင်လည်းဝေဒနာပါတယ်ဥပ္ပခာဝေဒနာပါတယ်ဝေဒနာလေးကရှိသေးလားမရှိမှန်းသိတဲ့မတ်မဝင်ဘူးလားမတ်ဝင်လိုက်တဲ့ခါကျတော့တဏှာလာလို့ရသေးလားအဲ့မှာဘာရှိနေလဲမတ်ရှိမတ်ကြီးငါးပါအဲ့လိုယူရတယ်လို့မိုးကုတ်ဆရာတော်ဖျားကြီးကမတင်ဘူးလားတင်ပါပါတထားကြပါဆိုနော်ဦးစင်းတမဖြည်းဖြည်းပဲပြန်ပြောမယ်ဒကာမတယောက်ကပြောတယ်အရှင်ဘုရားအရှင်ဘုရားစိတ်ကိုကြည့်ဆိုတပည့်တော်စိတ်ကိုလိုက်နေတယ်မတွေ့ဘူးဗျာစိတ်ကိုမမိဘူးစိတ်ကိုမမိမှန်လားမှန်ပါပါကြည့်လိုက်တယ်ရှိတာတွေ့တာလားမရှိတာတွေ့တာရှိတာတပည့်တော်ကြည့်လိုက်တယ်ချင်းမရှိတော့ဘူးဗျာဒါဆိုရင်မရှိတာကိုမရှိတာကအနိစ္စသိတာကဘဏပါမတ်မာနာအဲ့ဒီတော့မှဝိပဿနာဖြစ်တာအဲ့ဒီတော့မှဝိပဿနာဖြစ်တာအရှိမရှုလာတော့ကတော့ရုပ်ကိုရုပ်ပဲလို့သိတော့ကဒိဋ္ဌိဝိတုဒ္ဓိစိတ်ကိုစိတ်ပဲလို့သိတော့ကဒိဋ္ဌိဝိတုဒ္ဓိဒီတရားလေးဟာဘာကြောက်ပေါ်လာတာလဲလို့အကြောင်းကိုသိတော့ဒိဋ္ဌိဝိပဿနာဝိတုဒ္ဓိညာတပရိညာပဲရှိသေးတယ်ဒီနှစ်ခုပေါင်းမှာညာတပရိညာအဲ့တော့ဆရာတော်ကြီးကကမ္မထမ်းပြီးတော့ကြည့်လိုက်စမ်းอ๋อตะเนี่ยอ่องน่ะดิอ่องน่ะเลี้ยงจี้จ๊ะๆตลอดจ๊ะတော့ရှိသေးလားရှိတော့ဘာတော့တွေ့လဲမရှိတာကိုမရှိတာကအနိစ္စတိတာကဝိပဿနာဖြစ်လာပြီ
바ဖြစ်လားวิปัสสนาဖြစ်လားနောက်တစ်ဆင့်တိုးပြီเนาะပထမတော့တရားလေးတွေရဲ့ကိုယ်ပိုင်လက္ခဏာကိုတွေ့တယ်တရားလေးတွေရဲ့ကိုယ်ပိုင်လက္ခဏာနောက်ပိုင်းကျတော့အနေစာလက္ခဏာကိုတွေ့တယ်နောက်ပါအနေစာလက္ခဏာကိုတွေ့ဘုံစာလက္ခဏာတာမင်ညာလက္ခဏာခင်ဗျားတို့မှတ်ရမှာများနေအနေစာလို့တတ်မှတ်တာဘာတွေ့လဲအနေစာဆိုတာတခြားလားဖြစ်ပြက်လားဖြစ်ပြက်ဘာတွေ့လဲဖြစ်ပြက်ဖြစ်ပြက်တွေ့ရင်ပြပြတွေ့ရင်ဘာမနေ့ရတော့မှဦးသိန်းကပေါက်ပင်နဲ့ဟုတ်လားပေါက်ပါပြောလိုက်ပြီလားပြောပါပါဟာရဟန္တာရဲ့ဘာရှုလာတယ်အာယတန6ပါအာယတန6ပါဤဖြစ်မှုတမှုရင်းစအထင်ကမင်းစဖြစ်တာကိုပြတ်တာကိုကြည့်လိုက်တော့ယထာဘူတံပဇာနာတိဟုတ်တိုင်းမှန်စွာခပြတရားထိုင်ကျင်နာလေးတွေ့တယ်တော်တော်ကြတော့ရှိရကျင်နာလေးကိုတွေ့တော့ကညာတာဒိဋ္ဌိအောင်ညာအကြည့်လိုက်တဲ့ဟာရှိတာတွေ့တာလားမရှိတာတွေ့တာဘာညာဝိပဿနာညာနဲ့ပြောမှတ်များပါဆိုဘာညာဝိပဿနာညာဆိုတာအနေအဆအစရှိတဲ့အချင်းရာတွေနဲ့ရှုမှာဖြစ်ပြက်ပါမဘာပါမဖြစ်ပြက်ပါမဝေဒနာလေးကိုကြည့်တယ်ဝေဒနာလေးမရှိတော့မရှိတာကိုတွေ့တယ်စိတ်ကိုကြည့်တယ်နားလေပြီလားဘာရှုရှုကြိုက်တာရှုဒါကြောင့်ဘုဂုတ်ဆရာတော်ဘုရားကြီးအခွေထဲမှာအနေစာလို့ရှုအနေစာလို့မှတ်အနေစာလို့ဘာမှလို့ပြောင်းပြောင်းမယ်ဖြစ်ပြက်လို့ရွံ့နေတာကိုပြောရလားမှန်ပါပါဘုရားအနေစာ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 ဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ဟမ်မှန်ပါပါမရှိမလားအတန်လေးကတော့ကြားတယ်ကြည့်လိုက်ပျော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 က်ပြက်ပြက်ပါအရှင်ဗျာတပည့်တော်တရားထိုင်နေအရှင်ဗျာအရှင်ဗျာပြောတဲ့အတိုင်းတပည့်တော်နာသီပြားလေးမှထားတယ်ဒီနားလေးမှအရှင်ဗျာရမမမမမမလှုပ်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 လေးတွေတွေ့တယ်မှန်လားမှန်ပါပါဘယ်ညာလောက်ရှိမထင်လဲယုတ်ကိုယုတ်ကိုယုတ်ကိုဒီနေဦးစင်းပြောလိုက်တယ်အာဒကမကြီးအဲ့ဒါလေးတွေသေချာကြည့်လိုက်ဆိုင်ပါဦးအဲ့ဒါလေးတွေကပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်လေးတွေဖြစ်နေတာတကယ်ကပြန်ထိုင်ပြန်ထိုင်ပြန်ရောအဲ့တယောက်ကခိုင်းနေပါအရှင်များပြောတာမှန်တယ်အရှင်များတပည့်တော်ကြည့်လိုက်ပေါ်လိုက်ပြောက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 ်လိုက်တွေ့တယ်ကဲဘာညာလဲဝိပဿနာဉာဏ်ဟုတ်လားဟုတ်ပါဘူးဗျာဘာမြင်ဘာသူရဲ့ပေါ်လိုက်ပြောက်လိုက်လဲဘာခန္ဓာရဲ့ဘာလုံးမပြောနဲ့လေခုနအတိတ်ကြပြောလေခုနကသူကမောသီမောသီလေးတွေကမောမောမောရေလုံးလုံးလုံးလေးကြည့်တယ်ပရမတော့သူကလှုပ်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 သူကထင်တယ်လှုပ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 ်ကိုထိလှုပ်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 လို့ပဲဆုံးဖြတ်သေးရင်တော့သူကပြောသူပြောတဲ့အချိန်မှာဒီနှာခေါင်းသားမှာလို့ပြောတော့ဒါရုပ်မဟုတ်ဘူးလားဟုတ်ပါရဲ့ရုပ်ကို तू တွေ့ပါအဲ့ဒါလေးတွေကြည့်လိုက်တော့ပေါ်လိုက်ပြောင်းလာဒါလေးတွေကပေါ်လိုက်ပြောက်လိုက်လေးတွေပဲလို့မသိဘူးလားသိပါရဲ့ဘယ်သူကသိတာမခင်ကဖြစ်ပြက်အနေအဆအောင်မတွေ့ဘူးလားရွတ်စရာလို့လားစိတ်ကနေအနေအဆအနေအဆအနေအဆလို့အဲ့လိုမျိုးတည်နိုင်ရင်ပို့ပြီးတော့မသေးကြသေးလို့အတန်တန်ကြားတယ်ပြက်တယ်မှတ်ချင်ချင်းလဲအစပိုင်းမှာနည်းနည်းမှတ်ပေးရတယ်အခုမှယောဂီအသက်အခုမှစအားထုတ်တယ်မကြွန့်ကျင်သေးဘူးဆိုရင်မှတ်လို့ဒါပေမဲ့လူချင်းရတော့ဘာလဲပျောက်ပျောက်သွားတာပြက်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 သွားတာနောက်ဆိုခင်ဗျားတို့အခုခေါ်ရမယ်သလားတရားစစ်ဆိုယောဂီအဲ့တော့ခါကြပါဆိုကဲတယောက်ကပြောတယ်အရှင်ပြပြောသလိုတပည့်တော်ဒါနှာသီးပြမဟုတ်ဘူးအရှင်ပြရင်ညွန့်နားမှာတပည့်တော်တွေ့လာပြီအဲ့ဒီကောင်လေးတွေကလည်းတီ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 နေတာလေးတွေကလည်းရိတ်တေရိတ်တေရိတ်တေပျောက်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 သွားတယ်မှားလားမှန်လားမှန်ပါဗျာဘာမြင်ယောဂီဖြစ်ဖြစ်စိတ်ပြောင်းလိုက်လေဘာလဲစိတ်ကိုနည်းနည်းပထမတော့နာမည်တက်ပြီးတော့ပြောတာပေါ့ဩကြည့်လိုက်တယ်အရေးတော့ချိန်နဲ့စိတ်ကလေးပေါ်တယ်ကြည့်လိုက်ရှိသေးလားမရှိပါဘူးရှိစိတ်ကိုနောက်စိတ်ပါဘာနဲ့ရှင်းရှင်းလေးကိုနောက်စိတ်ဆိုတာပါလဲမကြည့်ရှင်းစိတ်ကပေါ်တဲ့စိတ်နော်ပေါ်တဲ့စိတ်ဥပမာတရားလေးထိုင်တော့ပဲဩထိုင်လို့ရပြီမသိဘူးလားသိပါဘူးတချို့ကျတော့အတိတ်ထန်တန်လိုက်တယ်ဩဒီထိုင်ချိန်အထုအတွင်းမှာတော့မပြုတ်မပြင်းပဲထိုင်မယ်မတင်ဘူးလားတင်လားတင်လားအေးတင်ပြီးတော့ပဲလေတင်လိုက်တယ်ဆိုရင်အဲ့ဒါပါလဲတင်လိုက်ရင်အရင်တည်းနဲ့
အဲ့ဒီစိတ်ကလေးကတိတတင်ပြီးွားတော့နောက်ကနေဘယ်သူကသိတာဖြစ်ပြီးတော့ဘာကိုတွေ့တာလဲမရှိတာဟုတ်တွေ့တော့သူကဒါလေးကသိလိုက်တယ်သိပြီးရင်အခဏဒီသိတဲ့စိတ်ကလေးကရောနောက်ကပြန်ကြည့်ရှိသေးလားအဲ့လိုလိုက်ရတာသူလဲမရှိတော့ဆိုအဲ့မရှိမှန်းသိတဲ့စိတ်ကိုလည်းနောက်စိတ်နဲ့ပြန်ပြီးတော့ရှိသေးလားအဲ့လိုလိုက်ရဆရာတော်ကြီးဆိုရင်ပြောတယ်အခုတရားထိုင်မယ်တရားရှုမယ်ဆိုတဲ့စိတ်ကလေးပေါ်တယ်အဲ့ဒါရှိသေးဖြစ်သွားတာပေါ့တရားရှုမယ်ဆိုတဲ့အဲ့ဒီစိတ်ကလေးပေါ်သူ့ကြည့်လိုက်ရှိသေးလားမရှိမှန်းအဲ့မရှိမှန်းသိတဲ့စိတ်ကိုနောက်ကပြန်ကြည့်လိုက်ဒါဆိုဘာဘွဲစားတိုင်းသိလဲအာဆရာတော်ကြီးကမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးလို့ရှုပေးလိုက်မရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးလို့တိပေးလိုက်မပြောဘူးလားပြောပါတိယုံလေးနဲ့ရတိယုံလေးနဲ့အဲ့ဒါလေးတွေကိုပဲဆရာတော်ကြီးကတစ်ခါကျတော့နည်းနည်းလေးစိတ်လာတဲ့ခါကျတော့ဖြတ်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 ဆိုပြောတာဘာလို့ဖြစ်လာလဲအာတချို့တခါမှတွေပြောအရှင်မြတ်တယ်ဘာလို့အခုဒီဖြတ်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 မဖြစ်သေးဘူးတဲ့လာလာချေသေးဟုတ်ပြီဒါဆိုရင် तू ဘာမြင်လာပြီလဲဖြစ်ပြတ်သိမို့ဘာမြင်လာလဲပေါ်လိုက်ပေါ်ပါရေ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 ဖြတ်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 ပျောက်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 သွားမသိလာဘူးလားအဲ့တော့သိလာတဲ့ခါကျတော့တချို့ပုဂ္ဂိုလ်များပါတဲ့မိုးကုတ်ဥပ္ပနိဒယထဲမှာလည်းပေါ်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဒါခါကျတော့တခါမှရေပေါ်တတ်တာပေါ့ဗျာအလင်းလေးတွေပေါ်လာတယ်အီးကနေဖြစ်သွားတယ်ဘာတယ်နည်းနည်းထူးထူးထွေထွေလေးတွေပေါ်လာတာမျိုးကမရှိဘူးလားရှိပါရှိလားဟမ်မရှိဘူးလားရှိလာတဲ့ခါကျတော့ तू อ่ะသိတယ်တဲ့တရားတွေကနာတာတော့ဒီဥစ္စာကတော့ငါရှုရမှာတကယ်ကဘာဝဲမြင်ရမှာလဲဒါကလမ်းမှန်တဲ့ဒါကမက္ခတဲ့ဒါကမက္ခဟိုမှာတဲ့ကြည်နေတန်းလန်းနေတဲ့ဒီနေ့မှာတဲ့ဖြူဖြူကြီးတွေပေါ်လာတယ်တဲ့လုံးလုံးကြီးတွေခါဖွေးပြီးတော့ပေါ်လာတယ်ဖြူဖြူလားကြောင်မကြည့်ဖြူဖြူလားဘာဖြူဖြူလဲအဲ့ဒါတော့ကျန်တယ်ဦးဇင်းကတော့ပြောရတာပေါ့အလင်းလေးတွေပေါ်လာတယ်တဲ့ခါကျလုံးလုံးကြီးတွေတဲ့ဒီနားမှာလင်းနေပါတော့ဖြူဖြူကြီးတွေနဲ့အနာသားလေးကတော့ဘယ်လိုခေါ်မလဲလှုပ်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 ပုံစံနဲ့အလင်းမှာကျတော့လင်းနေတယ်အဲ့ဒါကြီးပေါ်လာတယ်ခါကျတော့အေးနေတယ်တချို့တချို့ပြားမရှိဘူးလားရှိပါဘူးဩတခြားတော့ तू ပထမတော့ तू စူးစမ်းတော့နည်းနည်းတကြည့်မိတာပေါ့တော့တော့ဒါမဟုတ်သေးပါဘူးငါရှုရမှာကဖြစ်ပြက်ပဲငါရှုရမှာဖြစ်ပြက်ကမကဒီဥစ္စာခုနကတော့ကလင်းနေတာတွေဗာရိညာတွေကအမတ်ကလမ်းမတခုကဒါကဒါကလမ်းမနဲ့ပါဠိဘာသာနဲ့ပြောမယ်မက္ခနဲ့မက္ခနဲ့သူတို့နှစ်ခုကိုပါဠိဘာသာနဲ့ချိတ်ဆက်လိုက်တဲ့အခါမက္ခအာရာအကျိုးမပြောနဲ့လေလမ်းမပေါ့ဗျာโอ้ชุนี่นานๆเนี่ยอ๋อปฐมมาတော့ตัววันตาเนี่ยอลินเล็กนี่ไม่บาผิดอะไรไม่ติดอูนอกတော့จ้ะงาไม่หู้ดีบ่วูงาด่าเตียยะได้ลูกอสาแท้นี่ด่างาไม่หู้ดีบ่วูผิดแยกไปเปลี่ยนตั้วมาเว้ยสุเบเปลี่ยนยောက်ล่ะแหละอสาปฐมมาတော့ตูแน่ๆเลยตายาจินแล้วตายาตั้วเลยมั้ยอุเซนโนมาတော့มกุชาတော့พยาธิรู้ก็တော့ဒီဘက်ကဟာကိုအရေးကြီးခွင့်ချက်လုံးမပြောတော့အာယုန်ထဲမှာမရှိတော့မရှိတော့ဘာဘယ်အဓိကထားသွားအဲ့တော့အဲ့ဟာငါဒီကထားမှာဖြစ်ပြက်ပဲလို့သိတော့မက်ကမက်ကဒါကလန်ဒါကအာမက်ကမက်ကမက်ကဒီပေါ်မှာဉာဏ်အမြင်ကမစင်ကြယ်ဝဘူးလားဉာဏဒါသနာဝိတုဒ္ဓိမက်ကမက်ကဉာဏဒါသနာဝိတုဒ္ဓိအားလုံးဘယ်နှပါဘယ်နှပါကဲယထာ9ဆင်းတို့ဘယ်နှဆင်းလောက်ရောက်ပြီလဲကြည့်ကြအောင်ဆိုပထမဆုံးကဘာလဲပြီးခဲ့ပြီပြီပြီးခဲ့ပြီပြီနောက်တစ်ခုဒိဋ္ဌိနောက်တစ်ခုတရားဒိဋ္ဌိပြုတ်တယ်ဒါကဝိသိကိစ္စဒါဘာပြုတ်လဲသူကအကျိုးကိုသိတယ်သူကအကြောင်းအကျိုးကိုသိတော့ဒိဋ္ဌိနဲ့သူလားဟောဆက်ပြီးကြည့်လိုက်တယ်ရုပ်ကလေးကိုကြည့်လိုက်တယ်ဟိုနေရာအောင်နေအောင်နာလေးကြည့်ရှိသေးလားဖြစ်ပြက်စီရောက်လာပြီဘာမြင်လဲဖြစ်ပြက်စီဒီအစဖြစ်ပြက်စပြီခွအကြောင်းပြောင်းလိုက်ရင်ကောင်းမှာဘာစလာပြီလဲဖြစ်ပြက်စမမြင်လာဘူးလားဟောဒီအစဉ်တုန်းကတော့ကိုယ်ပိုင်လက္ခဏာပဲတွေ့တယ်ရုပ်ကိုရုပ်ပဲစိတ်ကိုစိတ်ပဲဝေဒနာကိုဝေဒနာ
ဒီလက်ကြောဘာတွေ့လဲရုပ်ရှုလဲဖြစ်ဖြစ်စိတ်ရှုလဲဒါပေမဲ့ခင်ဗျားတို့ဗျာမများနဲ့ဗျာများရင်ကြာလိုက်မယ်စိတ်ကိုသင်နေတယ်စိတ်ကိုမြင်ပြီးဆိုစိတ်ကိုပဲဇောင်းပေးပြီဘာမြင်နေလဲဖြစ်ပြတ်ဘာမြင်လဲပျောက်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 သွားတာလေးပျောင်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 းသွားတာလေးပြက်ပြက်မမြင်လာဘူးလားမမြင်ပါဘူးဘာဝိသုဒ္ဓိမက်ကဘာဝိသုဒ္ဓိမြင်တာဘယ်သူကမြင်တာလဲမက်ခင်ဘယ်နှပါဘယ်နှပါဖြစ်ပြက်ကလေးတွေကမြင်တာသူ့ကိုအားဆိုင်ပြီးရှုပါသူကိုအားဆိုင်အမအိန္ဒြေညီအောင်ညှိရတယ်ဝိရိယလွန်နေပြန်ရင်လဲဝိရိယလွန်ရင်ဝိရိယလွန်တော့ရောက်ရမခတ်ဘူးလားရောက်ရတော့ပုံသိင်းနီးနဲ့ဖြေတာဝိရိယလွန်ပြတ်လွန်ရတမားလေးလွန်အင်္ဂါရတာပုံသိင်းနီးဆိုတော့ကြက်တာခဲကောင်းပြီဦးဇင်းတို့စိတ်ကိုပြန်ကြည့်ကြည့်ရအောင်အခုဒီခါမှာဖြစ်ပျက်ကိုမြင်လာရင်ဘာဝိသုဒ္ဓိရောက်လာပြီလဲဟုတ်ပြီမိုးကိုဥပနိဒိယမှာဆရာတော်ကြီးကိုယ်တိုင်အနေသာလို့ရှုအနေသာလို့မှတ်အနေသာလို့ဖြစ်ပျက်ကိုပဲဖြစ်ပျက်ရှုပါဖြစ်ပျက်ရှုပါဖြစ်ပျက်ရှုပါမပြောနိုင်ဘူးလားဓမ္မတွေကဝိရိယလေးထဲအားဆိုင်လိုက်အားဆိုင်တာများသွားပြန်ရင်လည်းမပြန်ထိန်ဘောဗျာအားဆိုင်တာများနေရင်လည်းရောက်ရက်ခံမယ်အဲ့တော့ဝိရိယနဲ့တမာရီနဲ့ညီအဲ့လိုမျိုးညီတဲ့ပုံစံနောက်နေကြတော့ဦးစင်းကရှင်းပြမယ်အဲ့လိုလေးတွေအားကောင်းအောင်ပြုစုပြောထောင်ပြီးရှုလိုက်မယ်ဆိုရင်ဖြစ်ပျက်ကလေးတွေကဖြတ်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 နဲ့အပြတ်တက်တက်မစိတ်လာဘူးလားအဲ့လိုစိတ်လာပြီဆိုတော့အစင်တက်သွားပြီစိတ်လာရင်ဘာဝိသုဒ္ဓိလဲဆိုရင်တို့အကျင့်ရမှာဒီအကျင့်စဉ်ပဲဒီတိုင်းဆက်လှုပ်ရမှာပဲငါရှုနေတာအဲ့လိုဖြတ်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 လေးဒါဇက်တိုင်းတိရမှာပဲဆိုပြီးတော့မရောက်သွားဘူးလားဒီလမ်းကြောင်းကိုလိုက်ရမယ်ဘာပါလဲဒီလမ်းကြောင်းကိုလိုက်ရမယ်ပฏิပဒါလို့ခေါ်တာဘာလို့ခေါ်ပฏิပဒါပฏิပဒါဒီတိုင်းငါဆက်ကျင့်ရမှာပဲပฏิပဒါညာနာဒသနာပြောကြည့်ပါပฏิပဒါညာနာတတနာဝိသုဒ္ဓိဖြစ်ပျက်ကိုနည်းနည်းစမြင်တော့ကဖြတ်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 ပျောက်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 အဲ့လိုဖြစ်လာရင်ပฏิပဒါညာနာတနာဝိသုဒ္ဓိဘင်ကညာရစတာဘာစာဖြစ်ပျက်ဘာသစ္စာဒုက္ခသစ္စာအဲ့မှာစတစ္စာစဆိုင်ဖြစ်ပျက်ဘာသစ္စာတိတဲ့ညံကဒီတိုင်းသာခင်ဗျာပေပြီးတော့ရှုနိုင်ရဲ့ဒီစကလုံးမှာဒီမှာပေဆိုတဲ့စကလုံးဒီကနေစသုံးမှာခင်ဗျာမှာရှုတယ်ဖြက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 ်ပေါ်လာတယ်ဒါကိုမလို့ခြင်းဘူးမုန်းတယ်ဘာဖြစ်လားမလို့ခြင်းဘူးဖြစ်ပြမြင်ဖြစ်ပြဖြစ်ပြမုန်းညံရောက်ရင်ဆရာတော်ကြီးကဒီနားလေးမှာအလုံသမားတွေအတွက်သတိပေးလိုက်ပါဦးမယ်ပေရှုပါမုန်းညံရောက်နေရင်ဖြစ်ပြဆုံးနေသည်ဒါဆိုညာအောင်မှာဖြစ်ဖြစ်ဟာဒုက္ခသစ္စာပဲဖြစ်ဖြစ်တွေကြီးပဲရှိတာပဲဖြစ်ဖြစ်မှတာပါတခြားဘာမှမရှိဘူးငါတနေကုန်ထိုင်ကြည့်လဲဖြစ်ဖြစ်ပဲတွေ့မှာတွေ့နေတာပဲဖြစ်ဖြစ်ပဲလို့အစ်စ်ဆုံးဖြတ်ချက်ချလိုက်ရင်ညာကမရှင်းသွားဘူးလားငါဘာကနေရှင်းပါပြီပါဒီလိုရှင်းပါပြီတဲ့အချိန်မှာဖြစ်ဖြစ်ကဒုက္ခသစ္စာသူ့ကိုပိုင်းချလိုက်တယ်ဆိုဖြစ်ဖြစ်ကိုလိုချင်လားမလိုချင်ဘူးလားမလိုချင်တာကမလိုချင်ဘူးဆိုရင်လိုချင်တာသိတယ်လိုချင်တာကတဏှာမသိပါဘူးလားသိတာကဥဒိယသစ္စာသိတာကဥဒိယသစ္စာရှင်နေရင်တဏှာနဲ့ပြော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 သိနေရင်တဏှာနဲ့ဒီကညှိနေတဲ့တဏှာလေးလဲချုပ်သွားဖြစ်ပြက်လဲဖြစ်ပြက်ချုပ်တဲ့နေရာမှာအစာတို့ပေါ်တဲ့နိဗ္ဗာန်ကဥဒိယသစ္စာသစ္စာမဆိုင်ဘူးလားအဲ့ခါကျရင်တော့ညာနာဒသနာဒါဆိုရင်တို့ကပြန်ကြည့်လိုက်အောင်ဖြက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 ်မြင်ပြီဆိုရင်ဘယ်ခွက်ဘယ်နှလုံးရောက်သွားပြီလဲကြထားဘယ်နဲ့ဆင်းလဲဘာပဲကြံတော့လဲတဲတဲလေးဘာကြံဒါလာရင်မက်လာမယ်ဒါလာရင်ကျိုးတိုးကျဲတဲ့တုန်းကတော့မက်ကသူတိတ်မရှင်းသေးဘူးဟာသူအေးတာတွေဘာတွေညာတွေအလင်းတွေလို့လို့ဘာလို့ထူးထူးဆန်းဆန်းတွေသူတိတ်တဲတဲကွဲကွဲမရှင်းသေးလို့ဘောဒါဟာလမ်းကြောင်းလားဒါဟာမက်ကလားဒါဟာအမက်ကလားသူခွဲလို့သို့တော့ဆရာတော်တွေဘာတွေတရားတွေနားလိုက်တော့ဟာငါရှုရမှာဒါပဲလို့မသိလာဘူးလားအပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ပြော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 ဒါသိလာပြီဆိုဒီလမ်းကြောင်းကိုပဲလိုက်ရမယ်လို့သိရင်ဘာဝိသုဒ္ဓိနီးသလားဝေးသလားနီးပါတယ်
မှတ်တိုင်မရှိပဲသွားနေတာလားရမ်းသွားနေရတာလားအဲ့တော့အိနာလေးကြားမှာပဲသူကအပြင်းထူပြီးတော့ဘယ်လိုပါလဲအိုးလိုမာတိကာမာတာလိုမျိုးပေါ့သူတွေးတိုင်းတွေးတိုင်းကိုလှမ်းသိမဲ့ပုံကမရှိတော့တွေးနေတာလေးကရှောက်ပြီးတော့အဲ့လိုမျိုးတွေးမဲ့ဆိုရင်ဒီဘက်ကအေးအဲ့ဒါနောက်နေ့ကြားမှာဆက်မယ်နာယီစိတ်နေပြီဖြစ်တဲ့အတွက်တာတို့၃ချိန်ခေါ်တော်ကြအောင်ဆိုအာ